WWE စီစဉ်လေးကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်ติดตรงมาไม่ติดมีจ้องมาไม่ติดตะแกลุงกนวาดิแกเดี๋ยวก็จ่อเลยอย่างจ่อว่ะนี่ก็ไปก่อนแล้วกว่าฮะตาดีนะว่าตะแกละมาเลยไม่มีกูฮะปี้ซะกว่าปี้ซะกว่าปี้ไปก่อนเลยเออเมิงก็รู้จ้องเน้บ่มาส่งจ้องล่ะฮะโหไม่ติดแม้ไม่หวนแล้วกว่าอยู่ไม่ชีแม้ไม่เจ๋นเออเราก็ก็ล่ะไม่ยอมแน่เนาะพวกพวกตะแหนกตึกว้าไปน้าเลยล่ะฮะไอ้ตาฮ้องเป็ดอเปญแค่เด็ดอะล่ะเมิงโหลดูดูမင်းတို့ကောင်တွေကချစ်တီးဆိုတဲ့အစိတ်တီးကိုခုတ်မှတ်ပြီးတော့ရေလောင်းနေတာ။တီးရနာလို့ဆိုဒီကဝင်းစားတဲ့စိတ်စစ်တီးကိုများနီးရနာကစိတ်နဲ့နိုင်တယ်လား။ဟင်။တီးကအကောင်ပြရတော့မှရိတ်ကိုလိုက်ချနေတယ်ဒီဖုတ်ချကောင်ပဲကွာဟမ်။ကြည့်ရ။မင်းကနောက်ဆုံးပြောမယ်။အရိုးရှိရလည်းဖယ်မလားမဖယ်ဘူးလား။ဟင်။ဟုတ်ပါ။ဟုတ်ပြီ။ကျမအောင်ခဲ့ပါတော့။အချီတီးဟာ။တော်ရအောင်ကျမအောင်ဖြတ်စည်းပါကိုရကျမအောင်ခဲ့ပါတော့။ခုမှပဲလက်ပံပွင့်တဲ့အမေလွမ်းတင်နေကြအောင်ကြားရဲရအောင်ကြောင်မန်းကံမန်းစရမန်းတည်အောင
ဒီနေ့မိုးကမမှန်တော့ကောက်ပဲဒီနေ့လည်းမကောင်းတော့ပါရှင်တရွာသားချင်းတန်းကြရတဲ့နေနဲ့မဖမ်းပါနဲ့တကြီးရဲ့အာမဖမ်းတော့ဖြစ်မလားဟာအဖမ်းကြောက်တော့ခါရောပါမှာပေါ့ဒီမှာမိုးမှန်တိုင်းပြောမှန်တိုင်းလာပြောနဲ့ကြောက်နားမနေဘူးညာဦးတွေမှာလေဆွေပြိုးလည်းမရှိဘူးနော်ရာသူလည်းမရှိဘူးဘာမှမရှိဘူးညာကြောက်ပါပြောတာမှန်နေဗျခင်ဗျားတို့မြေကုန်ရာကုန်နဲ့ဆက်တာနိုင်ဖို့အတွက်မောင်းထုတ်
လုံးလိုက်သေးရောမင်းလုံးလိုက်သေးရကခေါ်လာရောဟာဒီကောင်လေးမင်းဘာလို့ဖားမှလဲဟာဒီဖေကရေကုန်တယ်ပေးနိုင်ဘူးနိအိမ်သိမ့်ပဲကျွန်တော်လဲအိမ်ဟိုကချီရီကိုပေါက်ထားတယ်တဲ့အဲ့တော့ဒူဖားရတာဗောကြီးဟိုဖားမှဆိုရင်ကျွန်တော်ဦးလေးကိုမဖားမှနဲ့ဗျာကျွန်တော်ကိုဖားမှဗျာမင်းကိုပါဆိုင်လို့ဖားမှဒါကျွန်တော်ဦးလေးတော်ရည်လေဗျာအောင်းမအတော်ကဆက်မတော်ရတဲ့ငရုတ်တိကလားဘူးနေတယ်ငါပပရဲ့လဲမငါဖားနေဆိုအိမ်တော်ဦးသိဖားရတာကွာဒါဆိုလဲကျွန်မကိုဖားမှရှင်ကျွန်မဖေအသက်ကြီးနေပြီဖေအသက်ကြီးမှထောင်ထဲမှာဒုက္ခရောက်မှခံတာကျွန်မဖားဟဲ့အဲ့တော့နေဘာမှမပူနဲ့ထောင်ထဲမှာနေဖေတဲ့တကြီးတူအများကြီးပဲအခုရွာထဲမှာတော့နေဖေတဲ့ကြီးတူငါတော့ဖားအောင်ပါသမီးသူတို့ပြောမနေနဲ့သူတို့ခစ်သူတို့စစ်နေမှာသူတို့တော့တိတော့လေအဖေတို့ကကြောက်ရှာလဲမလို့ရှက်ရှာလဲမလို့အဖေတို့ကပတ်စံမှမရှိတာအဖေတို့မဟုတ်တာလို့တာမဟုတ်ဘူးဟောပါတတိယကျမတို့ဆင်းရဲဆိုတာတတိယသိပါရဲ့တတိယဟေးဟေးဟေးငါဆောင်းထဲနဲ့ငါဆောင်းထဲနဲ့ကိုဖြစ်ကိုခံဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကိုသမန်းကိုရေးကြကိုသမန်းကိုရေးကြအစကတည်းကအလို့မဖြစ်ချင်ကြူပြီးပတ်ဆံစုထားပါလားငါသားရေနဖုံးပါတဲ့ဟာကိုသွားပြောမနေသားမှာနဲ့ကွာဟိုအိမ်ပါကလေရာသုံးပင်းစောက်နေတယ်ပေါ့ချစိတ်ဆိုးနေတယ်ဟဲ့လေခေါ်လိုက်ခေါ်လိုက်ကွာအမေသမီးမနေဖြစ်ကောင်းတော့ခေါ်လာသားမှာကွာအိုက်ဖားမလို့ဓာတ်ကြတဲ့ဟာแกตะจีตัวแท้ยกอีสรเอาเนี่ยเอาเลยเตียนเย็นเนี่ยเตียนเลยเอาอ๋อโอ้โอเคว่ะยาซုံးมั้ยโหจนมื้อยาเลยขึ้นไหนมั้ยဆိုရင်ยาซုံးมั้ยเนี่ยดูยกกัดที่ไล่ပြီးတော့ปို့ကျင်တာครับဗျာဒါမဲ့ยาซုံးมั้ยไข้ท่าเคสอะไรอีกรู้ป่ะနေခဲ့อ่ะมาครับဗျာก้าวไปดิอ่ะก้าวไปก้าวไปดีอะคนเราไม่ปี้နိုင်ในหลูดิยงทุบได้เนี่ยจํามาเว้ยจนมื้อตาบามื้อไล่ลาเก็บมาครับครับไปกว่าครับไปไอ้เนี่ยจํามาเว้ยเลยยาซုံးมั้ยด้วยเป้โหนั่นโหสั่นโหดิจนมื้อกีตาเก็บมาครับเนาะအားတော့ခင်ဗျားတို့စေတနာရှိသလားပေါ့။အော်စေတနာရှိတာရောရာသုံးမင်းဖြစ်နေမှာတော့လေ။ရာသုံးမင်းမြို့တော်မှာပြန်ခိုင်းမယ်နဲ့။အေးဟအေးဦးကမှထားပြီးပြီးချင်တာပါဗျာ။ကဲကဲတကြီးတကားပြောလို့လည်းကောင်းပါရဲ့ဗျာ။ကြောက်လို့လည်းအချိန်လင့်နေပြီဗျာ။သွားလိုက်ပါဦး။ဟုတ်ပါခင်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့။ကဲသွားကြမယ်ဟေ့။ရတော့မကြည့်တော့လဲနေတွေ့ရပြ။ဟာ။ကြည့်ရမသိ။ဟာ၊သွားမယ်လမ်းမှာပမာမခန့်နဲ့။ဒီကောင်အမှုသမားလားမသိဘူး။ဖျက်။ဖျက်ထားလိုက်။ဖျက်။ထား။ငါမတပါနဲ့။ငါမတပါနဲ့။မင်းတို့မတက်စီချင်း။မင်းလူတွေလက်နဲ့ချ။ဖျက်။လက်နဲ့ချ။လက်နဲ့ချ။ငါမတပါနဲ့ကွာနော်။ဟာ၊ငါ့ကိုဒုက္ခမပေးရဲဆိုစေ။ဘယ်တော့မှဒုက္ခမပေးကြ။အဲ့ဆိုမဲဘာထိချင်တာဘာလို့ချင်တာငောက်ကြောပါနော်ဘာဖြစ်ချင်တာကတော့အဖြစ်မရှိတဲ့သူတို့တွေအားလုံးထုတ်ပေးတာနောက်တစ်ခါလဲသူတို့ကိုပြဿနာမရှာနဲ့ပြဿနာရှာရင်တော့ငါမင်းအသက်ကိုညားမှာပေါ့ဟောသူတို့ချိုးထိပဲနင်ဒီလိုကကြားလိုက်တာပေါ့ကျေးဇူးကြီးလာပါတယ်တူမောင်ကြီးရေသူတို့လေခုတို့မပေးနိုင်လို့ဆိုပြီးတော့သူတို့တွေမတရားဖန်လာကြတာကွာဟုတ်တယ်ဗျာထောင်ထဲရောက်ဘာလို့ဗျာညင်မနှိမ့်ဆံလည်းမသိဘူးဟောဒါနဲ့ငါတို့နာမည်လေးတို့ပြောခဲ့စမ်းပါဦးကွာကျေးဇူးရှင်ကိုဖျားရှစ်ကိုတိုင်းစုပေးခြင်းလို့ပါကွာအဲ့လောက်ကြီးမလို့ပါဘူးဗျာကျုံနာမည်သိကျင်နေဆိုရင်တော့ကျုပ်ပြောပြပါမယ်ကျုံနာမည်ကတိုင်းကျော်တဲ့တိုင်းကျော်တိုင်းကျော်ဆိုရင်တော့ရိုးတန်းတိုင်းကျော်တော့မဖြစ်နိုင်ဘူးကွာ
တို့အညာမီတလောမှာနာမည်ကြီးခဲ့တဲ့အာလာဘကသခင်ဖိုးလာကြီးလို့တတိုင်းလုံးတပြည်လုံးကိုကြော်တယ်အာလာဘကတိုင်းကြော်ပဲဖြစ်မယ်ဟာကျုပ်ကအဲ့လိုအာဇာနည်ပုဂ္ဂိုလ်မျိုးနဲ့တော့မနှိုင်းပါနဲ့ဗျာမြင့်မို့တော်နဲ့စည်းစီလောက်ကွာပါတယ်အခုဦးလေးတို့တွေအနေကင်းသွားပြီဆိုတော့ဦးလေးတို့လည်းပြန်ကြတော့ကဲဟေးမင်းလူတွေခေါ်ပြီးမင်းသွားတော့နောက်တစ်ခါဒီလူတွေနောက်ရှောက်မယ်ဆိုရင်တော့မင်းတက်ကောင်ချမ်းသာပြီးမှာပေါ့ကျွန်တော်တို့ဘာပြေမထူးရဲကောင်းလေပွာလာကြီးလားအခုဘယ်လိုဖြစ်တာလဲမောင်မင်းပြောလိုက်ဒီလိုရှိပါတယ်ခင်ကျွန်တော်မျိုးတို့ရေပြာရွာအခွန်တော်ဒုတ်တွေကောက်ပြီးအတန်းခွန်တော်ငွေတွေမပေးနိုင်တဲ့လူတွေဖမ်းပြီးအလားမှာလူစွမ်းကောင်းဆိုတဲ့ကောင်ဝင်ပြီးလက်စွမ်းတရသွားတာပါဟာအဆုံးပြရဲဆိုတာမောင်မင်းတို့အသုံးမချလို့ပေါ့မောင်မင်းမဆုံးသမ်းဘူးလားဆုံးသမ်းပါတယ်ခင်သူ့ရဲ့နာမည်ကအလာဝကတိုင်းကျော်လို့ခေါ်ပါတယ် Oh my godအလမကဆိုတာပေါ်လာမြန်မလားဟိုတုန်းကရေနံမြေတပိတ်မှာအလမကဖိုးလာကြီးကိစ္စနဲ့ဖတ်သက်ပြီးတော့ကျုပ်တို့ပြည်ချာအစိုးရတွေကတော်တော်ကိုခေါင်းချကြလဲသွားတယ်တော်တော်ကိုစဉ်းစားချက်သွားတယ်နားလေလားမှန်ပါတယ်ခင်ဟိုနေ့ကချစ်သေးရဲ့အမှုကလည်းဒီအလမကတန်းကျော်ရဲ့လက်ချက်ပဲထင်ပါတယ်ခင်အဲ့ဆိုင်ကြီးအဲ့ဒီကိစ္စအရေးမကြီးဘူးအလမကတန်းကျော်ဆိုတဲ့ကောင်ကပြည်ကြီးကိုตัดว่าดาไต่รออี้จี้เดอารมกะโซเรอกองโมมอมเมอติยายาอชียายาเมียวพั่มโมอี้จี้เดมอมเมโนจินเนลุยงาเล่นเนยงาโฉนุเพ่เมยัสซายัสซาซุยมอมเมเตราอารมกะไต่จอหุล่ะหุบายจี้ฮ่าทุกข์บาเวกวาโฮอี้เยนงาโฮอญาเมียนเนยอบะมาปียอกลั้นหยอกเกเรอารมกะตะเคนโพดายจอมโลငါတို့ရဲ့မျက်နှာဖြူအဆိုးပါလေတော်တော်လေးကိုအခေါင်းချောက်ခဲ့ရတာကွာအခုအာနာဝါတကောင်ပေါ်လာပြန်ပြီဆိုတော့နောက်ပိုင်းတော့ဘာဖြစ်အောင်လဲမသိဘူးသားရေနောက်ပိုင်းဘယ်လိုဖြစ်နေတော့မသိဘူးတကြီးရေအခုတော့တာထွက်มาတယ်ကဘာပြတ်တယ်လို့ပဲခရီးသားနှစ်ယောက်တော့ကြွားပါပြီဟုတ်တယ်ကြီးရောက်ဆုံးမယ်ဆိုရွာမလာရဲလို့ဆိုမြို့ပြန်ပြေးသွားပြီဟုတ်လားကွာဟိုအဲ့ဒါဆိုရင်ဟိုဖမ်းသွားတဲ့တရားခဏတွေအောင်ဘာပြတ်သွားလဲတရားခဏတွေကိုလည်းအလာဝါကတိုင်းကျော်လှုပ်ပေးလိုက်ပါပြီသူတို့နောက်တစ်ခါပြန်ဖမ်းတဲ့လူကိုလည်းတဲ့သူနဲ့တွေ့မယ်လို့ချိန်ပါပါကဲပါဗျာအဘရှာတာရဲ့ပစ္စည်းဥစ္စာတွေကလည်းကြုတ်တော့တက်တလုံးစားမကုန်ပါဘူးဗျာပုံတော်ကလည်း၆အသက်အန္တရာယ်လည်းနီးဒီတကြီးလုံးကြီးလုံးမနေစမ်းပါနဲ့ဗျာဟာငါသားရမင်းဘာသိလို့လဲကွာဒီမှာလူဘွားဆိုတာလေအာနာရဲ့ငွေရဲ့နှစ်ခုရှိမှပြည့်စုံတာငွေကြီးပဲရှိလို့တော့ဩဇာပဲရှိမှအာနာမရှိဘူးကွာနားလေလားအဲ့ဒါဆိုဗျာတကြီးလုံးလုံးနေတာအာနာဆက်လိုချင်လို့ပေါ့ဒါပေါ့ကွာဒီမှာတခြားမကြည့်တယ်မင်းမခုလိုမျိုးနေချင်းစုံနေလေးချင်းစုံနေတင်းချင်းစုံတင်လို့ရလေအေးတကြီးသားဆိုတော့အချိန်ဟွာကြောင့်တော့မင်းနားလဲလားဟမ်ဘာလဲဗျာအဲ့ဒါယူချက်မပြောစမ်းပါနဲ့ဗျာကဲအခုဘယ်လိုလုပ်မလဲရာဇဝတ်အုံမဲဟိုကောင်တွေကိုပြန်ဖန်းခိုင်းတော့မှအဲ့ဒါကြာလို့ရှင်အလာဝကတန်းကျော်ဆိုတဲ့ကောင်နဲ့အဘနဲ့ထိတ်ထိတ်ထတ်တွေ့အောင်မလို့လုပ်မလဲဒီဘကသားအဲ့လောက်လည်းမစိုးစိမ်နေတာမှနဲ့ကွာကြံကြောင်ရင်လေလှဲအောင်တော့မအေးရဲဘူးတဲ့ကွာနားလဲလားဒီအလာဝကတန်းကျော်ဆိုတဲ့ကောင်ကိုနေဝင်အင်ပါရီအုပ်ချုပ်နေတဲ့အင်္ဂလိပ်ဆိုတာတိတိုင်းကြည့်နေမှလားကွာဟမ်ဒီကောင်ကမကြက်နေနေလိုက်မှာဗောငါသားတိထားဘွားလေသူရဲကောင်းဆိုတာမျိုးอ่ะဘယ်တော့မှတဆိုးမရှိဘူးဟေးနားလဲလားအဘမန်းနဲ့အတိုင်းသားမန်းကျင်နဲ့နှမ်းထွက်ကြိုက်လို့ရတော့ကျုပ်ကလည်းဆဲကပြန်ကန့်တက်ပြီဗောကန့်တက်စရာမလိုပါဘူးဗျာခုလိုရေထဲမှာမှွေနေရတာဘယ်ကျုပ်တို့ကကျင်းနေနေပါပြီဟဲ့ကောင်နေမင်းတို့ကနေပြောတယ်ဆိုပြီးတော့နေတိုင်းနေမနေကြနိုင်အောင်နော်ဒီမှာအဲ့အလာကတိုင်းတော်ဆိုတဲ့ကောင်ကတင်းကိုလေတိတ်ချစုံစမ်းအောင်ကွာတော်ကြာဒီကောင်စမ်းထားလိုက်ရင်ငါနမ်းကြသွားနိုင်တယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါလိကြီးကုတီလုံးကျွန်တော်ထမ်းတော့အောင်လေငါမတော့ချင်သေးဘူးကွာကုတီလုံးတော့ဘူးပြောတာမဟုတ်ဘူးကျွန်တော်တော့ချင်လို့ကွာဟုတ်တယ်ဗျဟိုကျုပ်တို့အလာကတိုင်းကျော်နဲ့တွေ့ကောင်ကခုံနေတဲ့ရှင်လေးတွေညီကောင်လို့ထိုင်လိုက်တယ်ပါနော်ဟုတ်ကဲပါငါသားရဲ့ဒီဘာမှအသုံးမချတဲ့ငါကြောက်တယ်ကိုတော့တိုက်ရင်ထမ်းပါကွာတကြီးရလေဗျာငါကြောက်လို့မပြောပါနဲ့အလာကတန်းကျော်နဲ့လေတကြီးသားတကယ်နီးကြည့်လိုက်ငယ်ကြီးပါပါသွားတော့တော့ပါဟုတ်နေရမယ်ဘုမဘုမဘုမနေကောင်ဝမ်းသာစရာပြောစရာရှိလို့ဟာနေရာလေဟာငါဖေတယောက်တော့အဖမ်းခံထားတဲ့ကျမငါဘယ်အကြောင်းညာမှာငါတော့ဝမ်းသာစရာမဟုတ်ဘူးအခုပြောမှလေဦးလေးကိစ္စဟာဦးလေးပြန်လွတ်လာပြီ
ဟဲ့ဘယ်လိုသိလာလဲ။ဟိုငါနဲ့လမ်းမှာတွေ့ရ။အဲ့ဒါနင်တို့သားမီးယူဟန်တော်အောင်ဆိုပြီးငါပြေးလာပြောတာ။ဟုတ်လေ။မေအမေဖေးလွတ်လာပြီ။မေဖေး။ဘာလို့လာလဲ။ဘာလို့လာယူထားလိုက်ကြတော့။ဒီကဒီမရှိမှန်းဒီလိုပြလိုက်ပြပြန်ထွက်လိုက်တာလာပြီ။ဟောသမီးရေ။မြုံနဲ့ဝင်နေငါတာလွတ်ချင်လွတ်လာလိမ့်မယ်။ဒီပလေးတွေလည်းထဲရောက်တယ်လို့တောင်းနဲ့ဘယ်လွတ်ပါမလဲ။ဟဲ့။ဒါဆိုတော့ဘယ်လိုမှမလာတော့။အေးလူတစ်ယောက်ကသူ့အသက်ကိုစွန့်ပြီးငါတို့ကိုဝင်ကယ်သွားတာပဲ။ဟာ။ဒါဆိုရင်တော့မဟုတ်မှလွဲရောဦးလေးရတောပိုင်တောင်ပိုင်တွေကလေမတရားမှုကိုလက်ပိုက်ကြည့်မနေနိုင်လို့လူအောင်ဖန်ဆင်းပြီးဝင်ကြတာလားမသိဘူးနော်ဒါတော့မဖြစ်နိုင်ဘူးကွာလူမလူစစ်ငါနဲ့စကားပြောလိုက်ရသေးတယ်ဟာဟာဒါဆိုအဲ့ဒီလူကတော်တော်အဆောသာရှိတာပဲနော်တကယ်ပါဟဲ့အဲ့အသာထားပါဦးကိုမထိုက်ခိုက်ပါဦးရေလေးပါလေးတိုက်ပါဦးဟဲ့ငါရောက်ကြောက်တော်လေးလည်းကွာကျွန်တော်လည်းစိတ်ဝင်စားလို့ပါဒီကဒီနေ့တော့ဒီနေ့တော့လေးစက်ပြတော့ပါဦးကွာဒီလိုကွာငါတို့တွေကိုပလိတ်တွေဖမ်းသွားပြီးရွာပြင်တုံးဆက်တနေရာရောက်တဲ့အခါကျတော့လူတစ်ယောက်ကထွက်လာပြီးပလိတ်တွေတက်ပြီးငါတို့ကယ်လိုက်တာပဲအဘေဟိုအဲ့သူရေကောင်းရလေဘယ်ရောက်ရှိပြီလဲအသက်ကတော့တိတ်မကြည့်သေးဘူးတမီးကတမီးတို့နဲ့ကွာလာတနေ့နဲ့နှစ်ပေါ့တနေ့တွေပါဘူးရှင်တို့ကိုဖမ်းသွားတာမနေ့ကမှဖမ်းသွားတာလေအဲ့လူကဘယ်ချင်းဝင်ခဲ့တာတော့ဟုတ်တယ်ငါတို့ကမနေ့ရက်ရက်ကယ်လိုက်တာပဲတိုးထဲမှာတညာပုံနေတာခုနကမှရွာကမောင်လှထင်းလာခုတ်လို့ရွာအခြေအနေအေးအေးချမ်းချမ်းပဲဆိုတာနဲ့သူပြန်လာကြတာဒီလောက်တနတ်တွေကြားရနေရှင်တို့ကိုဝင်ခဲ့တယ်ဆိုတော့ဒီတငယ်ကတော်တော်တက်တည်ကောင်းတာပဲရှင်နာမည်လေးပါလေမမေးခဲ့ဘူးလားသူ့နာမည်ကမောင်တန်းကျော်တဲ့သူ့ရဲ့ရဲစွမ်းတက်တည်နဲ့မျိုးချစ်စိတ်ဓာတ်ကိုငါတို့မှချစ်ကျူးတဲ့အနေနဲ့အာလာဝကတိုင်းကျော်လို့ဂုဏ်ပြုပြီးခေါ်ဆိုခဲ့သေးတယ်ဒါမှမဟုတ်အဖေဟိုတချီကအေးဆေးရောနေမှာမဟုတ်အဖေကိုလာပြန်ဖမ်းနေဘယ်လိုလုပ်မလဲဒီတွေ့လည်းမပူပါနဲ့သမီးရေရာဇိုးအုပ်ဆိုတဲ့ကောင်အာလာဝကတိုင်းကျော်အရန်ကြောက်သွားတာဒီရာဇိုးအုပ်ကတော်တော်နဲ့ရွာကိုလာပြီးဖမ်းရမှမထင်တော့ပါဘူးတမီးအဖေဟာအဖေပြောတဲ့အဲ့ဒီသူရဲကောင်အာလာဝကတိုင်းကျော်တမီးသူကတွေ့မှုချလိုက်တာဖေဟာကန့်ရှင်းရင်တော့တွေ့ကြရမှာပေါ့တမီးဟဲ့အဲ့ရဘာကောင်လဲဒီနေမြားငါးနေမြင်ငါအကြောင်းမသိဘဲနဲ့မင်းကောင်းလာမရင်လေကိုလောင်းကိုထမ်းပြီးမပြန်သွားရတယ်မင်းနားတယ်ဟာကြီးနိုင်ငံချင်းလုပ်တယ်ဆိုဒိဋ္ဌိဆန်နေရဗျအေးအဲ့မူကိုခင်ဗျားယူပဲဆိုခင်ဗျားလည်းဒိဋ္ဌိဆန်ဖြစ်သွားမှာဟေးဟာအင်းကအကောင့်သေးသလောက်ဆောင်းဆောင်းလာအင်းနေစာမီဂျုံကမျိုးပါလားဟမ်တာယောစာမဏိကိုအထာမသိစာနဲ့ကို့ယူဟာကိုလမ်းမလျှောက်ပဲပြန်သွားအေးပါကောဟမ်ခင်ဗျားနဲ့ပြောကြည့်မှာပဲငပေါ်မဲသိရော်တယ်ဗျာတကယ်တော့ခင်ဗျားအခွန်ပွားပြီးအတွင်းသားမရှိတဲ့သဘောသီးလို့ไอ้เจ้าก็เลยไอ้ลูกမျိုးတွေကိုထားချင်းဝင်မရှိဝင်နဲ့လိုက်နိုင်ပြီးသွန်သွန်သုံးမှာပေးအာလာဘကတိုင်းကျော်ဆိုကျုပ်အဲ့မဲ့တိုင်းဘကလို့ပြည်ပဲကျော်ကျော်ကွာဟေးဂါမတိเจ้าအထပြောင်းပြပြီးတော့ဟမ်ပြန်มาจั่วล่ะฮะพ่อบอกตะจี้จี้โหไม่พอเว้ยเนี่ยลาได้มั้ยบาลาลุกตัวเมฆมาซุเมฆอ่ะบ่ได้เปล่ามานี่เนี่ยตะเนี่ยงาหมึดตัวลุเมนูตะยะขันเจี๋ยโหมิ้วอ่ะนี่อ่ะไม่บาล่ะไอ้เรางาไม่เนี่ยอ่ะนี่ไปแล้วสิ้นขอพี่รอเปล่าตรงอ่ะไม่เบยอกนะจนอุ้ยจี้จั่วจนบายอุ้ยเฉยเนี่ยอเตตันผิดลุไอ้ยอกนี่ลุบาตะจี้เอ้ไอ้ลุรอบต่อไปจ้ะเองอเตตันผิดออกมากะลุเตยเลยเว้ยไม่ตั้วบังกูไม่ရှိတော့มิ้วอ่ะประเดี๋ยวပြန်လာပြီးတော့မင်းတို့လာခေါ်ကြလိမ့်မယ်။တကြီးတကြီးဆိုလိုတာကျွန်တော်နောက်တစ်ခါအဖမ်းခံအောင်ပါလား။ဒါပေါ့ဗျာ။အမှုဆိုတာမျိုးကဆွေးသွားရထုံးတယ်မှမရှိဘူး။ခုခင်ဗျားအခွန်မပေးတဲ့ကိစ္စလက်လက်ဆက်ဆက်ကြီးရှိသေးတာနော်။ဒီတော့ခင်ဗျားဥပဒေပေးတဲ့အပြစ်ကိုခံယူပါ။ကျွန်တော်တို့စင်ရသာကြုံးဝဲလူတန်းသားတွေကခံဖက်ကကြီးပါပဲ။ခံလိုက်ပါဗျာ။စကောကိုဆင်းနေလို့လဲတိုးပြီးတော့ပြားသွားရထုံးတယ်မှမရှိဘူး။ဟုတ်တယ်။ငါသားပြောတာမှန်တယ်ကွာ။အဲ့တော့ငါပြောချင်တာကမြို့ဝပလိတ်တွေလာဖမ်းတဲ့အချိန်ကျရင်မင်းအိမ်မှာအစစ်အမြင်ရတယ်။တကြီးဒီအချိန်ကရာထဲချောင်းထဲမှာလည်းအလုပ်ရှိတော့တာမဟုတ်တော့ဘူး။ကျွန်တော်တောတက်ပြီးထင်းလေးပါလေးခွေမှာစောင်းနေအဆင်ပြေမှာမလို့ပါ။နောက်မှဆိုအိမ်မှာငေါ့တုံငတ်နေမှာပါတကြီး။မင်းကမင်းငေါ့တုံပဲငတ်ငတ်တုံလုံးမှာငါ့လို့မဟုတ်ဘူး။နော်?
အခုငါခေါ်ပြောတာအမေကိုမြစ်တရက်ခံနေမဟုတ်တောင်းမနေတာမဟုတ်အမိတ်ပေးနေတာရှင်းနေတော့ပလိတ်တွေအာနာကိုဖီဆိုင်ကြီးတန်းတော့မင်းနားလဲမလားနားလဲပြန်တော့ပြောတဲ့ကြည့်ရအောင်တော့ခေါ်ရတယ်သူဘာဖြစ်လို့လဲမလဲအတိတ်ကြတော့မသိပါဘူးသမီးရဲ့အမေအထင်တော့လေမြစ်အဖေကိုနောက်တစ်ခေါက်ဖမ်းအောင်မထင်နဲ့ဒုက္ခပါပဲမေရဲ့အဘယ်လိုလုပ်ကြမလဲဟိုမမနေ့ပြပြလိုက်နေ့ပြပြလိုက်ရောက်လာနေတယ်။ဟမ်။ရာဇဝမင်းလေလာလို့ရှင်။အဖေတို့နောက်တစ်ခေါက်ဖမ်းအောင်မယ်။ဟော။အဲ့ဒါကြောင့်မလို့ဒီရောကနေပြီးတော့အခုရဲ့ပိုင်းမှာဘယ်ကူမှမသွားပါနဲ့။ဟုတ်ကဲ့ပါပဲ။ဟိုဒါဆိုလို့ရှင်ရှင်တော့တက်ပြီးထင်းခုန်နေတဲ့ကိစ္စကဘယ်လိုလုပ်မလို့တော့။မသွားရုံပဲရှိတော့တယ်မိမရေ။သူတို့မသွားနဲ့ဆိုတော့သွားလို့ရှင်အာနာဖီဆန်မှုနဲ့နောက်တမှုကတိုးအောင်မယ်။ဒါတက်တက်မတရားတာပဲတော့။သူတို့လက်ခုပ်ထရရေးဆိုပြီးတုံလို့တော့မောက်လို့မောက်နေ။သူကြီးရဘောတတ်တတ်မအနိုင်ကျက်နာတမီးရဲ့တကြီးပါဇက်ထဲမှာအာနာရှိတာဆိုတော့သူကထိုင်ဆိုထိုင်သူကထဆိုထသူကျိုးဆွဲတဲ့အတိုင်းပဲကရတော့မှာပေါ့အော်တော်ထိုင်နေတာကဟုတ်ပါပြီလူကနေပေမဲ့ဘိုက်ကမနေဘူးတော့တွတ်တွတ်စားဝတ်နေရောဘလို့ဖြစ်ရှင်းမရောအဖေနဲ့မေဟိုလေတမီးဟိုအင်းစားဝတ်နေတဲ့အတွက်အချိုရောင်းပြီးကြွေးပြရစီမလားမာတမီးကလည်းမဟုတ်တာပဲတမီးအချိုရောင်းကြွေးတော့အဖေမစားနိုင်ပါဘူးတမီးရဲ့အော်ပါတမီးရဲ့ခေကာလာကြီးကလည်းကောင်းတာမဟုတ်ဘူးရွာထဲကလူတွေနဲ့ပြုတ်ဒုက္ခနဲ့တော့ချာငါတမီးလေးမတူတော်ရင်းနဲ့တွေ့နေမှာဖြစ်တမီးရဲ့တမီးအဝေးသွားမှာမဟုတ်တာမီးရဲ့ဒီနားပောင်းဝင်ချက်မရောက်ပါပဲဟောနောက်ပြီးတော့အခုလို့ခက်ခဲရှိတဲ့ချိန်မီမှာဟိုတမီးပြန်လုပ်ကြည့်ပြရစီနောက်ပြီးတော့နောက်ပြီးဘွားဘွားစင်းရဲနှုတ်ချလိုက်တယ်ရွေးစရာလမ်းကိုမရှိတော့นี่กูเจ๊ะแล้วมาเบยยักก็ลาโลเบยกี้โตมาแล้วงั้นโหจกก็กงเซียวบ่เปียโหเป้ซีนันซีนี่เบยจอมมาเบยซี้สิเลยสว่าไล่ไปส่งนั้นนี่ล่ะอ๋อคิกกาลาไม่กองหรอกหนองทีเด้ซาเลี้ยงกันเลยหน้าถองบ่งั้นนี่โอเคเจ๊ซูบ่เปียโหถ้าแน่หนองนี่โหอ่ะเมียเนี่ยยัวเลียเต้ผู่จองยัวล่ะเปียมั่นน่ะบ่งั้นนี่อ่ะหลุนแก่เด้เซนิจ่อลอกก็ตองอลนเอี้ยงตาอ่ะเด้ยัวจี้ติยัวบ่กว่าอะคูดอเลยนุยคองคองทะน้องเมจ่องลูกชอบตีตัวมาพี่กวยโอ้ยังเนี่ยกูอ่ะบาเมียกว่าโหลเลยเปียกว่าราวอกวยโหดอนไอ้หยัวมาตะเทยอุละจองเนี่ยตะเทยกระดอดอเมียละสุดาใช่เด้กวยตูรู้ว่าตะราดายังทัดตันเนี่ยไม่ชี้ซินซ่าโหเป้กั้นส่นเจหลู่ดันด้วยไอ้หยัวยังตายาวาเปียวสีก้านี่ราวอกวยถ้าสู้ไอ้ตะเทยเล่นไม่เอาเบยโหเปียงมาเลยเปียตะเทยเล่นไม่เอาบัวระบ้าโหเปียงมาจ๋าเด้กวยตะเทดาเลียก็อะคูเดดิเตราရှင်น่ะတော့မသိကြပါဘူးကွယ်ဖြစ်မှာဖြစ်ရလေးน้องကြီးဟုတ်ဘလို့များဖြစ်ကြရအောင်ဗျာဟိုးတစ်ချိန်อ่ะဒီနေတဝိုက်มาอลนซู้ต้วนเนี่ยดะมะโบบูพาชิงสัวရှိတယ်ကွယ်သူတို့อ่ะตะเทကြီးရှိมาตู้ဖွက်ด้วยสัจจีต้องเนี่ยตะเทကြီးเล่นมะอ่ะแหละไส้ปิงยีมะลองอูဆိုပြီးတော့ดะบะฉะมาไม่เป๋อูกွယ်ဟုတ်ไอ้นอกก็บายเมียเสร็จဖြစ်ကြအောင်ဗျာไอ้สีนอกมาတော့ตะเทดาเลียရှင်ပြုกันนี่มาဘူပါရှိနေအဖွဲရတတိရှိရောက်လာပြီးတော့တတိလင်မယောတက်ပစ္စည်းတွေကိုယူပြီးတော့တတိအိမ်မိရှုပ်သွားကြတယ်လေတတိသားလေးကတော့မိသေးပဲပါသွားသလားဒါမှမဟုတ်ဘဲရောက်သွားလဲဆိုတာဘယ်သူမှအတိအကျမသိကြဘူးပျောက်ချင်းမလားပျောက်သွားတာပေါ့ကွယ်အဲ့ဒီတတိမိသားစုပဲအဖြစ်ကတော့တကယ့်ကိုရှင်းလာကြပါပဲဗျာနော်ဟုတ်တယ်ငါညီအဲ့ဒီအဖြစ်ပြက်ကတော့တထေးကြီးမိသားစုအတွက်ပါမကတရားလုံးအတွက်ပါရင်နာကြပါကွယ်ဒါနဲ့အဲ့ဒီဓမြဘူဘူပါရှင်းအောင်အခုလက်ရှိအချိန်ထိတက်ရှိထင်ရှားရှိသေးတယ်ဆိုတဲ့တည်းရောကြားမိလားဗျာတစင်စကားတစင်သာကြားရတာတော့အဲ့ဓမြဘူကြီးကသူ့တစ်ဖက်တွေကိုဝေစုမပေးချင်တာနဲ့အစိတ်ခတ်ပြီးတက်တယ်လို့ကြားရတယ်ကွယ်ချိုးကြောင်လည်းသူ့တစ်ဖက်တွေကဓမြတိုင်ရင်ပလိတ်တက်လို့တည်သွားတယ်လို့ကြားတာပဲကွယ်ငါကြားသလောက်တော့အဲ့ဓမြဘူကြီးကတီတယ်လို့ဖန်ခံတယ်လို့ငါမကြားမိဘူးကွယ်တထေးရှိကဆယ်တက်လောက်စားမကုန်တဲ့ပစ္စည်းတွေရသွားတယ်ဆိုတော့တနေ့တနေ့မှာကိုယုံဖြောက်ပြီးနေမှာပေါ့ကွယ်
မကောင်းမှုဆိုတာစိတ်ွယ်မရှိပါဘူးဗျာတူတော့အကျိုးပေးရတော့တနည်းနဲ့သူပြန်ခံစားရမှာပါဟုတ်တာပေါ့ကွယ်ဟုတ်တာပေါ့ဩကဲကဲအကိုကြီးလည်းအမောပြေသွားပြီဆိုတော့ခီးဆက်လိုက်အောင်မနော်ဒီနေ့ပါနေဆိုတော့ဘယ်လိုသိလဲ။သိတာပါပါရဲ့။ဒီနေ့ကကျွန်တော်အသက်25နှစ်ပြည့်မွေးနေ့ပဲ။အေးအဲ့ဒါကြောင့်အရေးကြီးတဲ့စကားပြောစရာရှိလို့လူလေးကိုဒီနေ့ခေါ်လိုက်တာကွာ။ဟုတ်ကဲ့ပြောပါပါ။လူလေးကအဘရဲ့မွေးစားသားဆိုတော့လူလေးသိတယ်မလား။သိပါတယ်ပါရဲ့။ကျွန်တော်မကောက်ဟာဒီနက်ကန်ဦးရွာတရွာလုံးသိတာပဲဥစား။အေးလူလေးကအဘမွေးစားလိုက်လို့လူလေးရဲ့ဘဝအရှောင်အသွေးတွေမှေးမိသွားခဲ့ရတာကွာ။ကဲတော့လူလေးဟာတဲပြူစုကျေးရွာဒိတ်ဒိတ်ကျဲတထေးဦးလာကျုံဒေါ်မြမီတို့ရဲ့တူဦးသေးသောသားကွာ။ဟုတ်ကဲ့ပါပါ။ကျွန်တော်တည်တဲ့လောက်တော့တည်ထားပါတယ်။ဒါပေမဲ့ကျွန်တော်အဖေနဲ့မယားကကျွန်တော်ဘာဖြစ်လို့ဆက်လွန်သွားတယ်ဆိုတာကျွန်တော်ဘူးချင်နေမသိရဘူး။ဒါကတော့လူလေးတောင်စိုးပလုံစိုးပြည်ကိုထုံးစံရှိခဲ့တာ။ตาစိုးသမီစိုးကိုပြည်ကိုထုံးစံမရှိပါဘူးလူလေးရဲ့။လူလေးလိုလိမ်မာတဲ့လူဘယ်မိဘပြည့်ရမှာတော့လူလေး။ဒါဆိုရင်အဖေတို့ကျွန်တော်ကပ္ပရာကြီးစီမှာမွေးစားဖို့ထားခဲ့ကြလေ။လွန်ခဲ့တဲ့15နှစ်ကျော်လောက်ကတထေးကြီးနဲ့တထေးကတော်လူလေးကိုကိုရင်ဝှက်ဖို့အဖကပ်ပြရလုံနေတယ်ပင်းဝကြီးရဘုံကြီးကျောင်းပါလာအပ်ခဲ့ကြတယ်ဟုတ်လီဦးလာကျော်တဲ့ဒီလိုဓမ္မမေးလို့ပါနာမိသားစုတွေကျောင်းလာတယ်ဆိုတော့ဘာများလူမလို့တော့ဗျဒီလိုကပ်ပြရကြီးရဲ့တပေါင်းလာပြနေမိသားလေးကိုရှင်ပြုတ်ပေးမလားလို့ဟုတ်တယ်ကလေးကငယ်သေးလို့သင်ကန်းကောင်းကောင်းမနိုင်သူနောက်နေ့မှပြုတ်ပါဆိုပြောမရဘူးကပ္ပရာကြီးရဲ့ဟောဒါကတော့တထေးကတော်ရဲ့တာယရဏရပြီဆိုတာတဲ့တာသနာအမွေခံရှင်ပြုတ်ပေးနေတာမိဘတိုင်းရဲ့ဆန္ဒပဲမဟုတ်လားကျွန်တော်တော်လေးတထေးကြီးတို့လိုပစံကမရှိတာသမီးယရဏကမရှိလို့ရှင်များရှိရင်လေထမင်းရချောင်းစီမောက်တီပြီးလူပြစ်လိုက်ရှင်တာတထေးကြီးကကပ္ပရာကြီးကအရွယ်ရှိပါသေးတယ်စူးစားဖို့ဗျအရွယ်ရှိပေမဲ့ကြိုက်မဲ့လူကလည်းမရှိပတ်စံလည်းမရှိဆိုတော့ဘလို့လို့အိမ်တော်ကြီးအဆင်ပြေမှာတော့ဗျာအခုလိုပဲကပ်ပြီးရနေတဲ့အလုပ်ကလေးပဲကောင်းပါလေဗျာအော်ဒါနဲ့ကျောင်းမှာဆရာတော်ဘုရားရှိရမလားအော်ရှိပါတယ်ခင်ဗျအော်ဒါနဲ့တထေးသားလေးကသင်္ကန်းတော်နေပါတယ်ကြက်ပြီးပြီလားမချက်သေးဘူးကပ်ပြီးရရဲ့အော်ဒါဆိုရင်တော့ကျောင်းမှာထားခဲ့ရမယ်နဲ့တူတယ်သင်္ကန်းတော်အလွတ်ရမှာဆရာတော်ဘုရားသင်္ကန်းစီးပေးတာအဲ့ဒါလေထားခဲ့ရမှာပေါ့ကပ္ပရာကြီးရဲ့ဟုတ်ကဲ့ဟုတ်ကဲ့ကဲဆရာတော်ကြီးသွားရအောင်လူလေးကိုကိုကြီးကျောင်းမှာအခက်ကပ္ပရာအိမ်ရောက်တာနဲ့သူတို့ဘဝလေးကန့်ဆိုးမှုပေါ့ကြာတော့တာဘယ်လိုဖြစ်ကြရလဲပါအဲ့ဒီအချိန်တော့အင်မတန်ဆိုးသွမ်းတဲ့ဓမြဘူဘူဖာရှင်းလို့ဖွဲ့လူလေးရဲ့မိဘနှစ်ပါးကိုတတ်ဒီစီဥစ္စာတွေကိုအကုန်ယူပြီးနောက်ဆုံးတော့ကွာလူလေးတို့အိမ်ကိုပါမီးရှို့ဖျက်ဆီးခဲ့ကြတယ်ဒါဆိုကျွန်တော်မိဘနှစ်ပါးအတော်ကိုကန့်ဆုတ်ခဲ့ကြတာပေါ့နော်ကျူပင်ခုတ်ကျူငုံမကြမ်းဆိုတော့လူလေးကိုပါအန္တရာယ်ပြုတ်မှာဆိုလူလေးကိုခေါ်ပြီးဟောဒီနတ်ကောင်ကပြပြောင်းရတာပဲလူလေးကျွန်တော်အဖစီရတခုလောက်ခွင့်ထောင်းခြင်းနဲ့ပါပြောပါလူလေးကျွန်တော်မိဘနှစ်ပါးကိုရဲဆက်ဆက်တက်သွားတယ်အဲ့ဒီဘူပါရှင်းဆိုတဲ့လူအခုချိန်ထိတက်ရှိထင်ရှားရှိနေုံပဲဆိုရင်ကျွန်တော်မြည်လန်ရှာပြီးတော့မိဘအတွက်ကလေးစားချစ်ခြင်းနဲ့ပါရယ်ရန်ကိုရန်ချင်းမတုံနှင်းစီခြင်းပဲ
တင်းငဲ့တို့မြည်စီမှာအတောင်စုံတာနဲ့လေဟုံစီးကျင်ကြသမဲပါဟုတ်ပါတယ်ပါအခုလိုကလေးစားချီမှလဲကျွန်တော်မိဘရဲ့ကျေးဇူးကိုဆက်နိုင်လိမ့်မယ်လို့ကျွန်တော်ထင်ထားလို့ပါဒီအကြောင်းတွေကိုလူလေးသိတဲ့တနေ့လူလေးရဲ့စိတ်ထဲမှာဒီလိုဖြစ်လာမယ်ဆိုတာကိုအဖကြိုတွေးပြီးသားပါသားရဲ့ဒါကြောင့်မို့လဲကိုယ်ခံပညာနဲ့အခြားတအပ်တဲ့ပညာတွေကိုလူလေးကိုအဖသင်ပေးခဲ့တာဒါဆိုရင်ကျွန်တော်ခီးထုတ်ခံပြုပါတော့ပါအဖခွင့်ပြုပါတယ်လူလေးဒါပေမဲ့အဖတခုတော့မှားလိုက်ပြရစီအဲ့ဒီလူယုံမာတွေကိုရှာဖွေရင်းနဲ့လမ်းမာများအမျိုးဘာသာသာသနာကိုစော်ကားဖြစ်စည်းနေတဲ့လူတွေကိုတွေ့ခဲ့ကြုံရင်ကြုံသလိုဖုံခါရှင်းလင်းသွားပါအဖမှားလိုက်ပြရစီလူလေးစိတ်ချပါပါအဲ့လားဆိုရင်ကျွန်တော်မနဲ့ဆော့ဆော့ခီးစားထမယ်တော့ပါကျွန်တော်အဖကိုဝယ်ခတ်တော့ပြပါいい声だなてだてだし。ちょっぴえみや野水追りを背せぽて。ちょっ君は迷ややんないしゃれよ。君はま抵てうそいな。君はねちょっ。てにてちんちん追じゃまる。လာပြီးစက်စုံခင်းပြမနေလေငါတို့မေမွေးတဲ့ငါတို့အတန်းနှလုံးထဲမှာလေညတာတရားတက်စိတ်လုံးဝပါမလားဟုတ်တယ်ဒီမေတို့မှာတနာလို့လွတ်ထားတာတော့အခုချက်ချင်းငါတို့တကြီးကိုတိုးတောင်းလောက်ပြီးဖမ်းခိုင်းလိုက်စိတ်တုံးနဲ့ရောက်ဟဲ့ငါတို့ကတကြီးသဘဲရဲဆိုတာလည်းမေးနေဦးတော့ကဲပါကွာသူ့အပေါ်လေလောက်ပြောမနေသူမပေးရလဲကိုယ့်ကိုလူစားတာပေါ့လူစားတာဟာဒါမေးကခွေးလေခွေးလင်းတော့မှာပဲမင်းတို့လောက်စီကမ်းမပြောတကယ်ကိုမင်းတို့ကောင်နေဟောက်စားမြောက်စား၆စားနဲ့တရောင်းစားတွေမင်းကိုဒီတစ်ခါလည်းဝင်လျှောက်ပြန်ဒါငါတို့ရဲ့ကြွာဟုတ်ငါတို့ကဒီကြွာတကြီးရဲ့တပည့်တွေနော်မင်းတို့ကသာတကြီးတပည့်မကားလို့တရားမင်းရဲ့တပည့်ဖြစ်နေငါရှင်းမှာမတရားတာလုပ်လို့ငါတိုင်းလက်ပတ်ကြီးနေပါဟာဒီကောင်တော့အာကကောင်ပဲကွာဟမ်တုံးလုံးတော့လုံးလုံးတော့အာလုံးတော့ဖြင်းစီမင်းငါတို့ရဲ့တည်င်းစကားကိုတက်တက်လေးတော့မကြောက်ဘူးကြောက်ဘူးရင်လည်းငါဆိုရဲကောင်ကြောက်သေးမပါဘူးကွာဒီလိုရှာရှည်တဲ့ပါဇက်ကွာဖျက်လိုက်တာလည်းကောင်းပါဖျက်ရမယ်ဆိုရင်ငါရင်ရိုက်ပြရတယ要不然我明天留在学校了就来给这个这个啦比如别留意要不要多看呢啊谁是人留意呢啊公路都看要公路吗哦谁不听嘛公安吧耶口音这样但你别爱着我做苗木的没有当然啊但你也我不浪费有的大留给啥子那我现在都要帮你啊嘞เราชัดแต่ที่ชื่อเลยกูเนี่ยดูเลยชื่อแล้วเลยอะกูแล้วสรุปโคกองนี่คนเนี่ยแหละสันเป็ดกูอเยยแหละตอบเอตรุสันเป็ดอเยยตอบอ่ะอาจารย์หมอกูตรุนันลันถ่าละตะเมียวถ่าไปยันชามาซัวละไม่ชอบบ่หมีเอะกูอ่ะตะเมียวตั้วไปยันชามาบ่ฮู้ดิตรุอ่ะตาตะตะแม่ตะเมียวอจอปัดสันมาไปเป้อนัยจิมีโลจนาဟုတ်တယ်โดเลยดีกองเนี่ยก็เลยจောက်ตะมันติဖြဲ6จินเนี่ยกองดิอะกูโลคันอ่ะกูก็ก้าวน่ะเอ้ดาเนี่ยวุ้นบ่กูเนี่ยโอเคเด้ลูกอ่ะงารู้จ๋าเว้ยล่ะ
อ่าบ่ฮู้บ่งาตะคามาบ่ตุ้ยบ่งารู้ดิปฏิณาเลตอกตัวเปียงโซยောက်ลาไปแล้วเมนูดิมาตะยาไม่ลงเนี่ยสุบิลาตาล่ะอ๋อถ้าได้บ่ซะไปจ๋าดิล่ะอ๋อท้องซันไดบ่เฮ้ตรุอ่ะตรุอ่ะตะจี้อ่ะตะเผ่สุบิแล้วเฮาเมนน่ะไม่ใส่วินไม่ชุบเนี่ยสุบิแล้วตัวเปียวล่ะเอ้าไอ้หลัวบาเปียวเลยแท้แหละเมนูบ่าตาตะจี้อ่ะตะเผ่ไม่กะโลโมบัวจ่าลาตะจาเมี่ยตะเผ่ไปพี่กะยูไม่ใส่หูงาชิบ่าไม่ตะยาต
လေးရအေးငါလည်းအဲ့ဒါပဲစဉ်းစားနေတာပေါ့ကဲပါဟိုအဲ့ဒါအရေးကြီးတာကတမီးမလည်းပြန်ဈေးမထွက်နေတော့နော်တော်ချာသူတို့ထပ်ပြီးရန်ရှာနေအောင်မယ်ဟောမီးရဲ့ဈေးမထွက်လို့တမီးဘာနဲ့သွားဆောင်မလဲမီးရဲ့โอ้ดาเมียวุ้มหมูเยอลุหลูจินเนี่ยหลูด้วยอลุนี่อันตรายป่ะฮะโหดิโลลุบป่ะล่ะนี่งาเนี่ยตุตุเลยโหณีซ้าก็เนี่ยยาเนี่ยมาอลุไล่ซิมาอ้าอีหุบตาเลยอ่ะแหละไม่ซูงาเนี่ยเนี่ยตุลุไล่ลุยาตาเว้ยพี่เล่มิตะมี้โหน้องเนี่ยซะไปแล้วงูไหนเนี่ยอลุเซมเนาะไปเดี๋ยวป่ะป่ะเดี๋ยวป่ะဘာဖြစ်တာလဲကွာမင်းဟာလဲကဘာပြတ်တော့အောင်မေးရဟာအဘလည်းဗျာကဘာပြတ်မပြတ်တော့မသိဘူးဟိုမှာအဘတပည့်လက်ဒန်းနဲ့ကြွပြင်းရတော့ခန္ဓာပြက်ကိဆိုင်နေပြီဗျာဟေးဘလို့ဖြစ်လို့ဘူးကွာဘလို့ပြရမှာလဲဗျာသူများထိုးကျိတ်သွားလို့တဲ့ဘာပြောလဲလူများတွေကထိုးကျိတ်သွားဟဟလားအောင်မငါလို့တကြီးရဲ့တပည့်လူများဘလို့ကောင်းမထိုးကျိတ်သွားရတော့ကွာဟိုပြီးတော့ဒီကောင်တွေကလည်းအဆွားသာရှိတဲ့ကောင်တွေပါဟွန်းအဘသာအဘတပည့်တွေအထင်ကြီးဟိုမှာသူများထိုးကျိတ်သွားရစရာဘောမရှိဘူးအဲ့ကြောင့်ကျုပ်ဒီကောင်တွေဈေးကူကိုဈေးဖို့လာတောင်းတာကြ။ဟေးဟိုအချင်းနဲ့တော်ဆိုးလို့လားကွာ။ဟာဆိုးချက်ကတော့အဘရဲ့လက်ဓာတ်ဆိုပါဇက်တော်မဟနိုင်ဘူးဗျာ။ကျွက်ပြင်းကိုအပြက်ပြင်းသွားတာမြ။မြက်ကွင်းကိုဟောက်ပက်ပြစ်လို့ဗျာ။လားတရားတော့တွေးစိမ့်နဲ့ထွက်နေတာဗျာ။ကြာကြာနားဝမတက်တော့ရတယ်ကွာ။ထားနေသားမအောင်ဟိုအဲ့ကောင်တွေကိုအဲ့လောက်လှုပ်သွားတာဒီရောဘယ်ကောင်တော့ကွာ။သူတို့ပြောပုံရဆိုရင်တော့အာလာဝကတန်းကျော်ကဒီကောင်တွေဆော့သွားတာလေဗျာ။ဒုက္ခပါပဲကွာအဲ့အလာဝကတိုင်းကြော်တာဟုတ်ရုံးမှန်တော့ဟိုငါတို့တော့တိမ်မဲတပံပဲကွာအဲ့ကောင်တွေကနေပြီးတော့မိကိုချက်ချက်လိုက်လိုက်ငါတို့တော့မလွယ်ဘူးဟေဟုတ်ပါပါယေအဘအကူရဲမျိုးကပလိတ်တရားလဲလေဒီရွာဘတော့ရောက်မှဆိုတော့မသိသေးဘူးဗျာအဲ့တော့အဘလည်းအသွာလာအနေနဲ့စင်ကြယ်မှဖြစ်မယ်နော်ဝါလကင်းလို့တည်င်းကျွတ်ဆိုတာကမင်္ဂလာရှိရမယ်တတိကင်းလဲလို့ကတော့အဘရဲ့အမင်္ဂလာတည်င်းထွက်လာလိမ့်မယ်နော်အော်မမင်းရမြန်ငါပြောလို့ဒီပါမင်းရဲ့လေငါအချိန်နဲ့ရောပြီးရောင်ပြန်လွတ်နေငါမသိရမှတ်နေတာဟာဟာဒါတော့အဘခေါင်းသူကြီးလေဗျာအပြစ်ကြီးအဘအဘကြီးမှာပေါ့လို့ဟဲ့ကောင်တူတူပြောသားမှာကွာဟိုကမင်းမထွေးအလာဟောကတိုက်တော်ကြောက်လို့လာတတ်လို့သေနေဦးမယ်ကဲကဲကဲထားပါတော့ပါရဲ့ဟိုကျုပ်ကိုဆေးဖို့ပေးလိုက်ကိုကောင်တွေဆေးတော့ကုအောင်မယ်အေးကွာအဘနေဦးဟိုကျုပ်လည်းအသုံးစားပြတ်နေပြီဗျာသုံးချိန်မရှိတော့ဘူးကျုပ်တက်ပါနည်းနည်းပို့ယူပေးတိလားအေးပါကွာအေးပါအေးပါကျွန်တော်တို့ခေါ်တာဘာအကြောင်းကိစ္စများရှိလို့မင်းတို့အလှကြည့်ဖို့ခေါ်တာပေါ့ငါရှီရဂျူထားတဲ့ငွေတွေပတ်ဆက်ကတော့ကြာမနစ်ကကျွန်တော်ဇနီးဆုံးလို့မဆက်ဖြစ်တာရဲ့ဒီနေ့စပားတွေမကောင်းလို့မဆက်ဖြစ်တာရဲ့နည်းနည်းရှိပါရဲ့ဩမင်းတို့ကမှတ်မိသေးတာပဲတနေ့မင်းတို့ညီကိုနေအောင်ငါရှီရဘယ်လောက်ယူတယ်ဆိုတာကိုမှတ်မိသေးလားမှတ်မိပါလားကျွန်တော်ကိုနင်လာဆောင်လို့တစ်ဖက်ကတင်တောင်းရမှာဆိုတော့ငါချီထားပါအဲ့900တစ်ဆယ်ဒိုးနဲ့ဆိုတော့တစ်နှစ်ကို600နှစ်နှစ်ဆိုတော့1400အရင်900နဲ့ပေါ့ရင်1900ရှိသွားပြီနော်မင်းတို့ပေါင်ထားတဲ့လေရလीအခုကာလာပေါက်ဈေးနဲ့ဆိုရင်1500ပဲတန်းတယ်အဲ့တော့မင်းတို့လေကိုငါတိတ်နေကွာတတိယအဲ့လိုတော့မလုပ်ပါနဲ့ကျွန်တော်တို့ဘွားတွေကငကိုတွေကဆင်းရင်းနဲ့ရောက်နေတာပါဟုတ်ပါတယ်ဗျာတတိယအဲ့လိုတော့မတရားမလုပ်ပါနဲ့ဗျာဟဲ့ကျွေးယူပြုံပြုံတောင်းရင်မုန်းဆိုတော့အချိုးမလားမချိုးနဲ့ငါတနာတိုင်အတိုးပင်းမစားဘူးဖျံတောင်းပါမင်းတတိကိုဝိုင်းမြောက်ပေးပါအောင်မင်းမြောက်ပင်းတော့ရမှာပါအားရဟောက်တေပေါ်လာမကြီးနဲ့ကွာငါလည်းငါမိသားစုနဲ့ငါကွာဘယ်သူတည်တည်တောင်းမှပြီးရောကွာကြားရကွာဒီမှာလက်မထိုးဖျံလေးတလဲဆက်ရတဲ့ဒီအကျိုးဆင်းနဲ့ရွာထဲမှာအကျိုးတွတ်တော်မယ်ဟုတ်ကဲ့ပါတတိThank you.
ไอ้ตัวกูพอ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 พ
กว่าเอาเดี๋ยวเลยอากูเจ้าลูกเขมยาปูราเราโกย้ายเนี่ยลูกเปลี่ยนชวนเรามาชี้ไม่ชี้เส้นตาเดียวเขมยาปีนี่เด้อปูโตกามีอ่ะเจ้าปีเด้อปูแท้ปูบีรอมยาวาเลยครับเฮ้ยเมียจี้จี้เจเจเนี่ยง้อขันเปล่าล่ะเมียบ่ากาวล่ะถ้าเปล่าเนี่ยแหละเจ้าประสาทนาวาเลยครับไอ้รอตะยวาลงเนี่ยปูอุกโกมีชั่วผู้ด้วยเจ้าก็ไปได้ป่ะอ๋อตรอจี้จี้เนี่ยเปล่าเลยกาวมาล่ะงาสาออกกาเว้ยมีได้ย่อมล่ะมีเว้ยมีจี้ได้ย่อมล่ะสรว่าจี้จาได้แล้วกว่าเฮ้ยนี่ข้าวแท้กว่าจำมาจีนเนี่ยฉันมาจีนเนี่ยตะคู่คุณน่ะช่วยมาบ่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 
ไม่จริงมันแน่ผิดเนี่ยบ่รู้อย่างนี้จ่มันนั่นจีมีเนี่ยชุ่ยกองมาลงงาแจ่นนี่ล่ะกว่าแจ่นนี่ล่ะอ๋อเสียแหละดีโลกมาเสียมันนั่นเนี่ยหลูบ่รู้สิดีโหลอ่า
ပြောမယုံကြုံမှုမှတီးတယ်ငါကိုယ်တိုင်လက်တွေ့တွေ့တာဖုံဖုံညက်ကိုကြိတ်နေရပဲဒါနဲ့ဆရာဖေတော်တဲ့ကိုရောက်ပြီးတော့ကြားစုံနဲ့တွေ့လာတာတော်ရဲကြားစုံမှုဘူးဆောင်ရွာရဲကဘလူးရွာရဲကဘလူးသူ့နာမည်ကအာလောကတိုင်းကျော်တယ်ဩအာလောကတိုင်းကျော်လားကြားဘူးတာဗောဆရာရဲ့ဟိုမရှိစင်းရတာကြောမွဲလူတန်းသားတွေနှုတ်ပြမှာသူ့နာမည်ရပန်းစားနေတာလေအေးသူရဲ့တင်းကြိမ်လှန်နေတဲ့ကောင်းတဲ့နာမည်
ဓမ္မဒီကောင်းငါကလေးသားချီရာကြာမှာ။ဩဆရာသမားရေလူတယောက်ရဲ့နာမည်ကောင်းမှုလောက်တာခက်တာ။လူတယောက်ကိုနာမည်ဖြတ်ဖို့ဆိုတာလွဲပါတယ်။မင်းရဲ့ရုပ်မာတဲ့နေရာမှာပုပ္ပမာလို့ကြီးမားတဲ့အုံနာရဲ့အကြံဉာဏ်ငါ့ကိုပေးသားမှာ။ကောင်းလိုက်တဲ့အကြံပေါ့ဟေးအော်မဲမကြမ်းတော့တိမ်အောင်လက်ထိသွားမယ်ငါနာမည်အာလောကတိုင်းကျော်အရှင်ဆရာကြီးနာမည်အာလောကတိုင်းကျော်ဟုတ်လားဟုတ်တယ်ငါနာမည်အာလောကတိုင်းကျော်ကျမတို့ကြားဘူးလေအာလောကတိုင်းကျော်ဆိုမရှိသေးတာတွေဝင်းကပေးနေတယ်ဆိုပါရှင်ဩအေးအဲ့ဒါနင်တို့လိုချမ်းသာလူတို့ဓမြတိုက်ဆဲသားတွေကိုမဖြစ်ဆက်တော့ပြီးငါနာမည်ကောင်းယူနေတာတမကလည်းမချမ်းသာပါဘူးရှင်မိဘအမွေပေးထားလို့ဒီပစ္စည်းလေးဝတ်နိုင်စားနိုင်တာပါကျမကမုတ်ဆိုးမဝတ်နိုင်လောက်ခံစားတော့နေရပါရှင်နင်ငါ့ကိုမုတ်ဆိုးမဆိုပြီးပြူစွနေရလားဟာလေငါနင်ကိုယူပြီးလောက်ခံကျိုးမရအောင်မလားချက်တော့ကြိုက်တယ်ဟာလေဖောက်လားဖောက်လားမဟုတ်ပါဘူးရှင်ကြံကြရအရှင်းမပြီးကုန်ထုတ်ဒိုင်မှမကြနဲ့ထုတ်ရှိရတဲ့အကုန်ထုတ်ထော阿龙哥，太久没了。啊，刚才这种阿龙哥太久啊。哪天在那边的？啊，我才听那个的，第二天就露面了。呀，小心点，别过过。来个，来个，过来。哎哎哎，阿妹。等下啦！你怎么没来？啊，那么开那里暴露我？那是怕给啥东西？你露我？我没有啊！王大大在那边等着。王大大在哪？王大大在那说那表彰嘛的去呀？就那路先生他叫我路人咋的呀？王大大在那边讲了，多加微呀！哎，你露我？我没有听你雷咋的嘞？阿老哥带尿出来搞的，也够拍卡微呀！我那牛里放啊，好点瓜，没那表面，哎讲啊，都到公寓收，啊，卢庄公寓收瓜。姐姐，我那牛里啊，卢庄公寓掉毛多少吧？掉毛掉多少吧？哈，看咩啊，巴地路嘞，地讲啊，江都路绝得酷边，多样少呢，稳不累，给，酷到把蛋来的嘞，啊，家乡有毛也累么啦？哈哈哈哈哈！姐姐，我那里表哪里咯？我罗爸妈姑哪么来台咯？မင်းနာမလဲငါပြောပြမယ်အဲ့ကောင်ကတကူတော့လူဆန်းကောင်းလုပ်ပြီးတော့လေအာတော်ကတိုင်းကျော်ဆိုပြီးတော့အလှချမ်းသွားစီတာဗျာအဲ့ချိန်မှာပလိတ်ဖွဲ့နဲ့တွေ့ပြီးတော့အဖမ်းခံရတာပဲအဲ့ဆိုမွန်တိုင်းကျော်လေးဖမ်းခံပြီပေါ့ကျွန်တော်တော့နားရှိလို့လာကြားရတယ်တကြီးရေယုံမယုံနိုင်ပါဘူးဗျာမယုံမရှိနဲ့ဒါတကယ်ဖြစ်ပြန်ဒီကောင်ကလေသစ်စိတ်ကွင်းရွာဘက်ကိုသွားပြီးတော့ဓမြတိုက်တာဗျာသူ့ကိုယ်သူအာတော်ကတိုင်းကျော်အောင်လို့လဲကျွေးကြော်လိုက်သေးတယ်အဲ့ချိန်မှာဒီကောင်ဘဝနေဝင်ခြင်းလို့လားမသိဘူးပလိဖွဲရနေပြီးတော့အဲ့ရွာဘက်ကိုကင်းလည်နိုင်သွားတိုးပြီးတော့ဒီကောက်ကိုကြက်ကလေးကကလေးကိုဖမ်းလိုက်တာဗျာအခုငါတို့တွေအဲ့တတိကြလို့သွားမလို့တစ်စင်ကိုရအောင်သွားမလို့ဟုတ်ပါနှစ်နှစ်ကြားရမလားဒီကောင်ပြင်းခမည်းတော်လှဲ့ပဲနော်ခမည်းတော်လည်းကြည်နေကြည်စာပြီးတော့ရှိရလေးရောင်းချပြီးတော့အခွန်တော်မြန်မြန်ဆက်နိုင်အောင်ကြိုးစားဗျာအေးမဆက်နိုင်လို့ကတော့ခမည်းဂျေးသေးတာဂျောင်းပြင်ထတော့ဟုတ်ကဲ့ပါကျွန်တော်ခွင့်ပြုဟုတ်
ာကလည်းမျိုးဖမ်းပြီးပါပြီဆိုဟဲ့လားအေးအဲ့ဒါပဲအဖေလည်းစင်ပုံဖြစ်နေတာတဲ့ဟမ်ဒီတင်းကိုဦးလေးကလည်းသိပြီးပြီဟုတ်လားဟုတ်တယ်မနေ့ကတကြီးနဲ့ငါနဲ့တွေ့တော့တကြီးငါ့ကိုခေါ်ပြောလိုက်တာဟောသမီးချင်တော့မဖြစ်နိုင်ဘူးချင်တော့ဖေဘာဖြစ်လို့လဲသမီးရဲ့ तू ကသမီးတိုက်တယ်ဆိုတာဘလို့မှမဖြစ်နိုင်ဘူးဟုတ်တယ်တော့ဗိနော်မဖြစ်နိုင်ဘူးလို့လည်းပြောလို့မရဘူးသမီးဟမ်မောင်တိုင်းကျော်ကစင်ရသာကြောမွေးလူတန်းစားတွေကိုကူညီတတ်တယ်လို့ပတ်စံရှိတဲ့သူအာနာရှိတဲ့သူဆိုရင်ဒုက္ခပေးခြင်းနဲ့ဟုတ်တယ်ဒါတော့ပြစ်နိုင်တယ်ဟိုတလောကလေတထေးတယောက်ရှိရအကျွေးစင်းစာအုပ်တွေယူပြီးတော့အားလုံးကိုမြှို့ပြစ်လိုက်တယ်လို့ကြားတယ်သမီးကတော့သူ့လိုလူမျိုးတယောက်ကိုထောင်ထဲမှာဒုက္ခမရောက်စေခြင်းဘုရားသခင်မလို့အခုဖတ်မိတာကိုတိုင်းကျော်ကြီးမဖြစ်ပါစေနဲ့လို့ပဲဆုတောင်းရတော့မှာပဲသီသာရှိရှိကကြီးကြီးဖြစ်သွားတယ်ဆိုတော့မှသူတို့ယုံကြည်ယုံနေလဲဦးမယ်ခင်ဗျာပြည်သူပဲတော့ဒါတယောက်ကတခုတည်းမှဖြစ်သွားတယ်ဆိုတော့သူဘယ်ရင်မှမယုံမြင်ဘူးဗျအေးဗျာစိတ်ဖောက်ပြန်သွားအောင်လဲဒီတော့ထိမြန်လေးမှမထင်ဘူးညာအထူးတစ်ဖြစ်ကိုတန်းကျော်လိုမျိုးချစ်သူရဲ့ကောင်းတယောက်ကခုလိုမျိုးမြန်မြန်ဆန်ဆန်ပြောင်းလဲမယ်လို့ကျွန်တော်ထင်မထားဘူးဗျာအာအခုကြားရတဲ့သတင်းတွေကငုတ်ပါသေးတယ်လို့ပဲဆူတောင်းရတော့မှာလေဒီလိုသူလာတာလဲစောင်းနေအိမ်မဲ့သူကတော့ကတော့ဖြစ်ပါသေးလို့ပဲဆူတောင်းနေရတော့မှာပေါ့ဗျာတွေးတုံလဲဒီတော့ကဆူတောင်းရမှာပေါ့ဗျာအဖပေါ်တော့လေဟိုမိုးကြိုပြခံရပြီတင်လဲကွာအာဗာလေဗျာမိုးရွှေလျှောက်ပြောနေပြန်ပြီစောင်းလို့ရင်ဘလို့တော့မိုးကြိုပြမှာရောဗျာဟိုစောင်းနေမဟုတ်ဘူးလူခေါင်တော့မိုးကြိုပြခံရမယ်ကိစ္စိုက်နေပြီကွာဘာဖြစ်လို့လဲဘာဖြစ်ရမှာလဲဟိုအနာဝကတိုင်းတော်လေးသိတယ်မလားသိရလေဗျာအဖနဲ့ကျုံနေတော့သွားကြည့်သေးတယ်မလားဒီကောင်ပလိတ်တွေဖမ်းသွားလို့မတွေ့ခဲ့ရဘူးလေအေးအဲ့ပလိတ်ဖမ်းသွားတဲ့ကောင်ကလေအနာဝကတိုင်းတော်အစ်စ်ပေါ့ဘူးတယ်ကွာဗျာဒီကောင်အလောင်ကတန်းကျော်အစ်စ်မဟုတ်ဘူးလေလားအဖဒီတဲ့ဘလို့ကြာလာတော့ဟေးဟိုပြောရပြန်လာတယ်တထေးဦးရသာနဲ့ချစ်တူးသေးစိတ်ပါဘူးလို့လေအေးသူတို့ပြောလို့သိရလားကွာဒီလူညောက်ကမြို့တက်ပြီးတော့ဘလို့လို့ဒီတရင်ကြီးကိုကြာလာတော့ဘာရဒီလူကွာအဲ့တယောက်ကလည်းအဲ့အလောင်ကတန်းကျော်ဆိုတဲ့ကောင်တွေကကဘာရံနေရှစ်ခဲ့ရတာလေအဲ့တော့အဲ့တန်းကျော်ဆိုတဲ့ကောင်အဖခါပြီးတဲ့တဲ့ကြောင်သူတို့ဝမ်းသာအားနဲ့မြို့တက်သွားကြတာဟိုရောက်တော့အဲ့တန်းကျော်ဆိုတဲ့ကောင်ကိုဟိုပလိပီးရဲ့တော့စစ်စစ်ပြန်ချေကွာအဲ့မှာသွားတွေ့ရမဟုတ်ဘဲတိလာခဲ့လားဟာဒီကောင်ကအလောင်ကတန်းကျော်မဟုတ်ဘူးဆိုတော့ဘသူတဲ့တော့အဲ့ကောင်ကလည်းလူကောင်းသူကောင်းတော့မဟုတ်ဘူးကွာအမှုပေါင်းသူနဲ့ထွက်ပြေးတေးချောင်နေတဲ့ကောင်နဲ့သူ့နာမည်ဂါမနီတယ်ကွာဂါမနီဒါဆိုဒီကောင်ကဘာဖြစ်လို့သူ့ကိုသူအလောင်ကတန်းကျော်ပါဆိုပြီးတော့ဓမြထွက်တိုက်ရတာရောဘာရဲ့အဲ့ဒါလည်းဒီလိုရှိတယ်ကွာအဲ့ဂါမနီဆိုတဲ့ကောင်နဲ့တန်းကျော်နဲ့ဟာပြဿနာအကြီးကျယ်ဖြစ်ဘူးတဲ့အဲ့ဒီဘွဲမှာဂါမနီကအကြီးကျယ်ခံလိုက်ရတာကွာအဲ့တော့ဂါမနီကတိုင်းကျော်ကိုမကျေနပ်တာနဲ့တိုင်းကျော်နာမည်ပြတ်အောင်ဆိုပြီးတော့အဲ့တိုင်းကျော်ရဲ့နာမည်နဲ့ငပြတိုက်နေတာတဲ့ဟာဟုတ်လို့လားဘာလဲဗျာဟုတ်တယ်ငါသားရေအဲ့ကြောင့်ကြားရတော့လေဟိုအဖတ်တော့ကြောင့်မလုံလဲဖြစ်ပြီးတော့အဖတ်စိတ်ကြီးကြောင်ကြောင်ကြဖြစ်နေရတာကွာဘယ်လိုလုပ်ကြုတ်ပြုတ်ပြဆမ်းမအောင်ဗျာဟုတ်ပြောလို့မဖြစ်ဘူးငါသားရေအဲ့ကြောင့်တည်းလေအဖရဲ့အဓိကလှုပ်ဝှက်ချက်ကြီးကွာတယောက်ပေါက်ချသွားလို့လည်းမဖြစ်ဘူးအဘလည်းဗျာတားပါခြင်းမယုံကြည်လားပြီးတော့ဒီတရေကကြောက်စီကပောက်ကြားစီလားဗျာပြောမှတော့ပြောသမ်းမှာမင်းသိခြင်းနဲ့ငါပြောပြမယ်ကွာဒါပေမဲ့မင်းသိချောင်းနှုတ်လုံးတော့စ
စိတ်ချပါဗျ။ဟေးဒီလိုကွာမင်းငယ်ငယ်တော့ကောငါဟာဘောဘာရှင်းဆိုတဲ့နာမည်နဲ့နေလိမ့်ပြီးခင်ဗျားတိုက်ခင်မှုရဲ့ကွာအဲ့တော့တနေ့ပါပါကောအေးတဲ့တိကရတော့နာလူကိစ္စအတွက်သူ့ဆုံးခံခဲ့ပြီလေကဲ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 ဘုရားတရားပဲအင်းရှင်ကိုပြန်ပြီးတော့အေးခင်ဗျာဒီနေ့တော့ဒီနေ့တော့ဟေးဒီအချိန်ကငါတို့မင်္ဂလာယူနေတဲ့အချိန်အမင်္ဂလာစားရင်ဒါမပြောနဲ့မင်းတို့ဘာလို့ကျင်လဲငါ့ကိုပြောရှင်းချင်တာကိုပြောရမယ်ဆိုရင်တော့ဟောဒီဟာအထင်းနဲ့တထင်းတော်တော့ကအရန်ဟိုမှာအလှူတက်ရရောတော့နေတော့တရေရတာနဲ့ကျုပ်ကတပတ်တူလှုပ်ပြီးတော့ကျုပ်ရဲ့အဖွဲ့တွေဟိုအလှူဝေကောက်ခံခိုင်းတာရယ်လေဟမ်အဲ့တော့ကတော့တထေးရဝေးဆင်ပြေသေးလို့ပါခဏဆောက်ပါဆိုပြီးရက်ဆိုင်သားလို့အောက်ကြီးတီးခိုင်ပြီးစောင့်နေခဲ့ရတာအခုတော့ဖြင့်တထေးတို့လင်မယားအလှူကြီးတိုင်ပြေးမယ်ဆိုတာတထေးရလို့လာပြီးတော့အလှူလာခံရတာပါခင်ဗျာဒီမှာကျမတို့အခုလှူမဲ့လူကမုံမုံမဲ့မြက်နဲ့တန်းနေရမှာပါမဲ့လူစိတ်ပင်ရေလောက်တဲ့လူကမလှူနိုင်ဘူးဟုတ်တယ်မင်းတို့လိုဓမြညနေကိုတည်းကစေတနာမရှိလို့တပိခဲ့တာကွာ။ဟော။တဲလည်းပြောဆိုကြပါလား။ဟမ်။ဟဲ့ကောင်။ဒီနေ့တော့မှဓမြကိုဘာရှင်းရအောင်။နေနေတော့မကြားဘူး။ဟမ်။ရတယ်လေ။ရတယ်။ကောင်းကောင်းမို့အေးချင်ရနဲ့တောင်းခံလို့မရတော့လေ။စူစူကူနဲ့တောင်းခံရတော့ဟာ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 ဒီတော့ရိုက်ပဲပြီးရင်ချိန်တိုင်းမှာပို့တာပါဗျာအကုန်ယူအေးပြီးတော့ငါ့ကိုခံပြောရတဲ့အဲ့တင်များကိုပါမိဖို့ရှုပ်ကြီးအိမ်မှာမိရှုပ်လိုက်ကွာကြားလားဟဲ့အားမေးအားလုံးငါစကားနည်းနည်းပြောချင်တယ်ငါတို့တွေခုတလုံးကတဖေးလှကြော်ရဲ့ဟိုလင်မယားကိုတက်ပြီးတော့သူတို့အိမ်ရာရာဇမပစ္စည်းတွေယူလာခဲ့တာငါတို့ညှော်လင့်တာထက်အများကြီးပိုရခဲ့တယ်ကွာအေးအဲ့တို့ကြောင့်မလို့ငါအဲ့ဝတ်စုတွေခွဲပြီးသွားရင်ငါဒီလုံးလုံးတော့ပဲနဲ့အနားယူမလားလို့ကွာဟာဟိုဆရာကြီးကအနားယူရမယ်ဟုတ်လားအေးကွာငါမိသားစုတော့ငါအေးချမ်းနေချင်ပြီကွာဟိုဆရာကြီးအနားယူရမယ်ဆိုတော့ကျောတော့အဖွဲ့ကိုဥဆောင်မယ်ဘယ်သူရှိလို့လဲဆရာကြီးဟောဒါတော့ကွာမိုးကျိုမင်းကငါ့အဖွဲ့မှာညာလည်းရုံးမဲတယ်ကွာမင်းဆက်ပြီးဥဆောင်ပေါ့ဟိုဒါမှမဟုတ်ပဲနဲ့မင်းတို့တွေလည်းပဲငါတို့ပဲအေးစိစိအနားယူရယူကြတော့ပေါ့ကွာနော်ဒါဆိုလည်းကျွန်တော်ရမယ်ဝတ်စုတွေခွဲပေးလေးဆရာကြီးပေးပါပေါ့ကွာပေးပါပေါ့ငါကဒီတိုင်းမင်းတို့တွေကိုဝေစုဖို့လေအားလုံးဝေပုံကြခွဲပေးပါရယ်အေးဒါပေမဲ့အခုတော့ဆက်ခွဲပေးခင်မှာနှုတ်ဆက်ပွဲနဲ့တို့ဆရာတစ်ဖက်တွေပြောပါပါတောက်ကြစားကြဟဲ့နီမတော့နဲ့ဦးဘာပြောလဲကွာဘာပြရမလဲငါတို့ရဲ့အဖွဲ့မှာဆရာကြီးကခေါင်းဆောင်ဆိုတော့ဆရာကြီးကိုငါတို့ကဂါရဝပြုရမှာပေါ့ဟုတ်လားဟိုငါအရှက်မတော့တော့ဘူးကွာဘာပြောလဲဆရာโอ้กูลาจ่อเหยกิส่ามางาออมเหมมุดด้วยเลยอธิษฐานปิ๊ดพาล่ะอะยังไม่ต้องพูดงาอธิษฐานหารากว่าเสียยี้เหยกูลาจ่อกิส่าเสียยี้ปิ๊ดส่งมาล่ะจ้าล่ะนี่ฮัลโหลจ่อเสียยี้ต่อเลยป่ะเสียยี้อ่ะโอ้ต่อลงไม่ผิดว่ะงาอธิษฐานสู่ออมว่าใจล่ะกว่าตะละติไม่ต้องพูดงาอธิษฐานหาล่ะอุเสดเนี่ยโดดได้เลยกว่าเสียยี้ถ้าส่วนเลยเราไม่มู้กันมาကျွန်တော်တို့ရဲ့ရပိုင်ဝင်ရှိတဲ့ပစ္စည်းလေးကိုတော့ဆက်ကြီးခွဲပြီးခဲ့ပါခွဲပြီးပါပါခွဲပြီးပါပါမင်းတို့ကငါ့ဘယုံလားခဏပဲဆောက်ခဏပဲဆောက်နော်အခုတော့ယူပေးပြီဟဲ့တော်တယ်ဘာဖြစ်လို့လဲတောက်ချင်လားนี่หนูไปบ่ตะกอกดาตอกเลยโหอ่ะยายเนี่ยกว่าตั้วล่ะจ่าละเต็มสายตั้วล่ะจ่าแล้วจิ
ใช่มั้ยสิโอ้เจ้ากูแค่นั้นมาพี่โอ้ฮะใช่มั้ยสิโอ้โหดิอ่าหมอบ่าวเสียยามมาอ่อบ้าตั้วได้นี่มาบ่ไม่ได้ถ้าโดยมาชินน่ะเป็ดได้เลยใช่ปิสิอยู่ลิดตาพี่เป็ดตาพี่อย่าๆไล่ๆๆๆๆตาพี่ ชาเชิงมีอาจารย์น่ะกูรู้ผิดตัวน่ะไล่ล่ะกูไม่ชอบบ่รู้ย้ายมีล่ะบ่รู้ย้ายมีอ่ะมะเลยเสียอีหมูเป็ดนี่อ่ะจ๋าดิจ้องไต่ได้ไอ้แช่กูเลยไซไม่ตอกกูเค้าเหมียวรู้หมูอยู่มุสีปลิ้นนี่อ่ะแช่นี่กูตอกจิตัวอเสกขะมาตลอดยุ่งมาเลยเสียอีเป้กว่าดีหลูยกกว่าเสียอีเลาะเปล่ามะนี่ซ้ํามาเนี่ยตัวต่วยอย่างชายงาโดละซ้าฉิยามากว่าบ้าเมียละซ้าฉิยามาหรอกูเมียสีเอามาเราเปี่ยวตัวได้หอกงาโดละเปี่ยวเ
ဆက်တိုက်ရမယ်ဘောဘာဆိုင်ကဘာတန်းသူရဲ့နာမကနဲ့အလိုမသာပေါ်သွားမယ်။ဘာနဲ့မှဘောဘာဆိုင်ဘောဘာရှင်ဆိုရယ်ဘာရဲ့နာမည်သုံးပြီးတော့ဓမြတိုက်တဲ့မိုးကျိုးဆိုရယ်လူကတေဝါရီပေါ့နော်ဟုတ်တယ်ငါသားအဖလည်းကိုလိုချင်တဲ့ငူကြီးပမာဏရတာနဲ့အဲ့လိုကျူဆက်မလုပ်ချင်တော့ဘူးအဲ့ဒါနဲ့အဲ့ကောင်ကိုအပြက်ရှင်းတာကွာဒါပေမဲ့ဒီကောင်တွေကန်ကောင်းချင်တော့အဖရဲ့အကြောင်းကိုရိပ်ပြီးသွားရဲ့လေဒါပေမဲ့မကြပါဘူးဒီကောင်တွေကန်ဆိုးချင်တော့လေပလိဖို့နဲ့ထိတ်တဲ့တူပြီးတော့ဒီကောင်တွေတေကျင်းတော့တေသွားကြတာပဲကွာဟူးတော်သေးတယ်ဗျာဒီကောင်နေတာဆက်ရှိနေလို့ရှိရင်ဘာရဲ့နောင်ရစိတ်မအေးရဘူးဗျဟုတ်တယ်ငါသားကြီးအခုလက်လေဒီကောင်တွေတိတ်သွားပြီမယ်ဟိုအခုလိုမျိုးလူများနာမည်နဲ့ဗျာတိုက်တယ်ဆိုတော့တရေလက်ကြောင်းဘာစိတ်ကလေးခြောက်ချားပြီးပူလောင်နေရတယ်ကွာတိတ်လာဒါနဲ့ပါအခုကျုပ်တို့ချမ်းသာနေတဲ့ပတ်စံတွေကတထေဥလာကျော်ရဲ့ပတ်စံတွေပေါ့နော်အဲ့လိုပဲပြောရမှာငါသားရဲ့ဒါပေမဲ့ငါသားဘာမှစိတ်မပူပါနဲ့အဖအုံနောက်ကောင်းပါလေအဖအားရင်းကိစ္စတွေပြီးလဲပြီးရောအဲ့ဒီမှာဆက်မနေတော့ဘဲနဲ့ဒီနေကိုပြောင်းပြီးတော့လူသစ်စိတ်တဲ့ဘောသစ်ကိုထူအောင်ခဲ့ရလေကွာအဲ့ပြီးတော့ဒီတကြီးရလူကိုလည်းပဲမရရောင်ဝေကုံကြည့်ကြခံပြီးတော့လှုပ်ခဲ့တာအခုတကြီးရွှေတော့နဲ့အခြေလေးကောင်းနေတော့ဘသူကဓမြတို့ထင်းတော့ပါလေကောင်းလိုက်တဲ့အုံနောက်ဗျာအဖရဲ့အုံနောက်ကိုလေရွှေချတော့ကောင်းနေဗျာရွှေချတော့ကောင်းနေတူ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 ဘာသာသားရဲ့အဖအုံနောက်ကောင်းမှမဲ့ကံမကောင်းရင်လေထောင်ထဲရောက်နေပါဦးမယ်ကွာเอ็มดูดีจ้อแล้วบาราดเนี่ยปริ่ขั่วเผ่าเมียวเมินเนี่ยฮะเค้าก็เมินเนี่ยมาแล้วจกก็เบยอ่ะเนี่ยบลูสะเปลี่ยนมาป่ะเผ่าเห็นป่ะเค้าก็เล็ดแท้มาตะนัดดิเนี่ยบาเลยเค้าก็ตะเนี่ยเผ่าอารูอ่ะตะนัดไก่หน้าสุเมะเนี่ยจิสุมาเตียดูเนี่ยเนี่ยเนี่ยไม่ถูกมึงฉิตอไหนน่ะบาเค้าก็ตอไหนน่ะมาจกก็เลยเผ่าปริ่ขั่วไม่หอบป่ะပြပလိတ်တွေကိုအရန်မုန်းတဲ့မျိုးချစ်ပုံကိုတယောက်ပါဗျပြီးတော့ကျုံနံမရတိုင်းကျော်ရဲ့တိုင်းကျော်ဒါဆိုဒီနေတကြောမှာအခုတလောနာမည်ကြီးနေတဲ့အာလာဝကတိုင်းကျော်ဆိုတာဟုတ်ပါတယ်ဗျဟုတ်ပါဟာဟိုတွေ့ရတာဝမ်းသာလိုက်တာဗျာဟိုဝမ်းသာလိုက်တာဟိုကျွန်တော်တို့ကလေဟိုအခုမှတရားဟောတာတွေ့ရဆိုတော့ဟိုအเจ้าမကြီးလို့အခုလို့ဆက်ဆံမိကြအောင်ခွင့်လို့ပါနော်ရပါတယ်ဗျာဒါကိုနေမြေလုံးကြုံလေးတွေ့ပဲကိစ္စမရှိပါဘူးဟုတ်ဒါနဲ့ဒီတော့တွေကိုဘာလာဟုတ်တာလဲဗျာကျုပ်ရဲ့ကိုကြီးကိုတာလိုပဲပြောရမှာပဲဗျာတစ်ချိန်တော့အရန်ကိုနာမည်ကြီးတဲ့ဓမြဘူဘူပါရှိန်းဆိုတဲ့လူကိုကျုပ်တနေဝင်တနေထွက်လိုက်ရှာနေတာဒီနေ့တကြောမှာတော့ဘူပါရှိန်းဆိုတဲ့နာမည်ကိုမကြားဘူးဗျာဟုတ်ကဲပါဗျာဟိုကျုပ်တို့နဲ့စကားကိုလိုက်ခဲ့ပါဦးဗျာအေးစစကားပြောကြတာပေါ့ကောင်းပါ
Bangun sekalun si rele biar sahaja nezore sekaya ku perlu pinya si perlu tui kau ne perlu piran ne time buro perlu tidur engkau lama tu ubi ya. Alah wakar time sojo sodo vali sahaja mana mana sahaja remiani re. Aku di kau ni coba kelas apa sih amlo lo? Yeri apa sih amlo lo? Siti perlu celo sih amana mesti ro. Tila. Aduh tu tila lo. Tercek kau nacek biar sodo lo. Ngalu lumai tersi ngabi lo. Alah wakar time jo. Wang solai yang mereka umla. Alah kau semua, alah kau semua. Di kau ni alah wakar tadi tu sudah sahun relama. Di kau sunyong kalau di muda u. Di kau ni macam ni. Di kau guru semua semua dolos ini kami harus senoro senyang tu ame. Kami tumbuh bola. Siapa macam ame? Kau ni ya, kau ni. Di kau ni apa belum? Sebi ni lagi jalan. Cukup ke bawah macam ni lo. Sebenarnya cium lo time ni jalan. Jadi apa cik mai suruh le sabi ni biar, bawa cuci mak. Tama kamyaru ya bawa, jila bawa. Jadi luar itu tu boleh biar aku bawa, jadi luar itu tu boleh biar aku, baru biar biar. Oh baru biar, cenderung balau milu le. Ha, bahaya balau milu. Kamyaru ni ya, nece mai sari u jagaan pini le, mieci sa insyen. Nece mai sari ya cawdai suruh, kamyaru ya cawdai. Aiy cawdai u pshubu tu, kamyaru cawdai ni u cuci insyen apa bo. Ari lu rambo bau lu sanggau ye, lu sanggau ye, cawlu masih lu le, cawlu sami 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 rawa no, sami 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 rawa, cawlu we buah le lu le, tanah tu apa, ponti kawam sama ne, kami warali ne cawlu mien be apa no, biar bau ni ne. Oh boleh dia, cawlu tiga lu meluk dalu, di lu gulu bida apa, no meluk dua bau. Oh boleh dia, sini lah perai, eh oh bau, perome perome, kiri kiri. Kerisidi bebar, nana oleh mesin saya rari siap, kau sini awak menjadi apa nak kau tili me kau sama me, no? Kene, bebar lah, bebar dua malay. Lansi ko, alu nak pahai lah. Lansi tu, lansi ni luya de. Ha, juga luya mau buaya. Eh, wina le juga wina mau cuci tane. Kamiaru kati, tiba de no. Tiba de biar, tiba de. Sini lah tiba me, sini lah tiba me, sini ya buah malay. Tulang ayam dan tulang bawang, anda isah sura teme, toka sura siam, anda dah sura, mati biar sura kananya yang ni bawang, aja yang ni bawang. Kau mi, abian elok, home home sura, cukup ni aku sanggih lagi. Cima biar, cima biar, abian elok kali pamu ku taba tu taralu, tatari cari apa biar, tatari cari no. Oh, tanah di nebe ku, pelik di beror lama elok, kau ni aku terhin jale. Oh. Mana pun lah melu, tapi dia jangan lupa orang lain. Mana pun, mana pun. Wei Mao, Wei Mao. Eh, mana dia ni hal eh? Mia gua ingat nama, dah lihat belum dah? เอ็ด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 
都都那一把戏了。好，谢谢谢谢，阿飞，好，飞。เอาไหนอยู่นี่บ้านล่ะกว่าเฮ้ยเสียเหมียวอะอาหลอกก็ตันจ๋อสรุปตุล่ะโหดเลยแม่มาอีง่อปลิดดิเลเทียเกเกราดีมอยลิเว้ยกว่าอ๋อดันเนี่ยมอยลิอูลิยเลล่ะอ๋อโหอเลตะเตยเราไม่เข้าป่าวเปียโหเจ้าอูลิเนี่ยไตเมซาชิโลอูลิยเองโหชาพี่ดอลาเกราว่ะโหดเลยอูลิยใส่ๆแม่ๆกูจนเราเนี่ยอูตุยล่ะอะเนี่ยจนเราอูลิเนี่ยตุยจินเลยสรุปเองโหขอลาเกราเฮ้ยอภิโหปลิดดิเลเทียเกเกราดีกว่าล่ะโหดเลยตะมี้อภิโหปลิดดิ
ီကိုပဲဟုတ်လားရေကျေးဇူးတင်လိုက်တယ်မော်ရဒါနဲ့ဦးလေးနဲ့တိုင်ပေမယ့်ဆိုကိစ္စဒီလိုဗျာဒီရွာဘက်ကိုမနေ့ဖန်ကြလို့ရှိရင်ပလိတ်တွေအခွန်ထုတ်ခေါက်ဖို့တွေဒီဘက်ကိုလာမယ်လို့ကြုံတင်ရထားလို့ဟုတ်ဒါဆိုရင်ရ
ရှို့လားထပ်ဖောင်းမလားမသိဘူးဟုတ်အဲ့အတွက်လည်းစိတ်မပူပါနဲ့ဗျာကျောက်အဲ့ဒီကိစ္စကိုဦးလေးနဲ့တိုင်ပင်ဖို့အတွက်ကျောက်အဒီကိုလာခဲ့တာပါဟာဒီကိစ္စသူများတွေဒီလုံးဖြစ်ပြီးအိမ်မတော့ပဲလာဗျာဟိုကြောက်ကြောက်ဖြစ်ဖြစ်ကြောက်ဖြစ်တခုမှလိုက်ဟုတ်တယ်ဒီမရှိလို့ရွာဆူတာတဲ့ရှိပြီးတော့ဘာမှသုံးမရဘူးပို့ပြီးတိုက်ခါကြပါဟာမင်းတို့ကောင်ကဘာမှနားမလဲကြဘူးဒီရဲ့ဘိုင်းမှာရာဇုံမင်းတည်တဲ့ကိစ္စနဲ့ငါပါအတော့အစိမ်မကောင်းဖြစ်နေတာပတ်သက်တော့ဘလို့မှအဆင်မပြေဘူးကွာကိုရီတော့လေဗျာလွယ်လွယ်လေးပါတောင်းလို့မရခိုးဘောဟာဒုက္ခပါခိုးရောင်လည်းပတ်စံကိုအရင်ကလိုပြစ်စက်လက်ခံမထားတော့ဘူးကွာသူတိတ္တာထဲမှာတေးသေးချာချာတော့ခတ်ပြီးတိန်းထားတာဟာကိုလိုတာယာလေးရာတတိတာဟုတ်မှာတန်ငယ်လို့လားဘုဒ္ဓရဲ့ကြီးတော်မြင်လို့ရတော့လေသူတို့လောင်တော့မှာကြသူတို့တိကချာပြီဟုတ်တယ်ဆရာဟုတ်ဆရာလုံးလိုက်တော့နေအများအပြန်ပြန်ကျွန်တော်နေသားမအောင်ကွာဒါတော့လေဘာဖြစ်လဲအချင်းတွေကဟန်ကုတ်ဖို့လုပ်ပြီးတော့ပြန်ပြောစရာတကားကြီးများရှိပါတယ်ဥပဒေနာမှာအတိုင်းရောပါအရင်ဆုံးကတော့တော့လေတိုင်းချောက်ဖြစ်နိုင်မယ်ဆိုရင်မင်းတို့ဒီမှာရှိရထိုင်ရင်သူ့မှာဗျာအေးအမေရဲ့တေးသားလေးကိုတန်ခဲကြောင့်တည်ရမယ်တောင်းတော့မကိုရင်တော့ထိုင်ရင်ဘုဆက်ပေးရှင်းသွားမှာနော်အေးငါ့တကယ်ရင်းဘွားပုဆက်ဆိုအပေါ်ဆုံးကောင်းလို့မှချမ်းရတော့မှပစ္စတ်ကိုမီးရှို့မီးလုံးနဲ့ကောင်းကွာဘောကထိုင်းတူတူအဲ့ဟချီတုံးထွားရင်ကြည့်ကြပြီးတော့ထွားတော့တော့ကြဖင်ကွဲပြီးသေးနေအောင်ပဲညမာလင်းနေနေချားရတာမဟုတ်ဆိုတာမင်းတို့သိရနော်တချို့ကွာထိုင်းရင်ဆိုင်ကိုပစ္စတ်မရှိပဲလာပြီးနောက်ဆုံးမှာတော့ဂုံးတက်စီပြတ်တဲ့လဲလို့တင်းကြီးကြီးတီးနေထိုင်းအိုးဘိမ်းမနဲ့ရှူနေရတဲ့ကောင်မျိုးကငါမဟုတ်ဘူးကွာဟဲ့ရယ်ဟဲ့ရယ်မင်းတို့စကားပြောတာကြည့်ပြောတော့ငါတကြီးသားဒီလုံးဆိုရလေသတိထားအောင်ဟာမင်းတို့ကမင်းတို့ရွာမှာဘာကောင်ကြီးပဲဖြစ်ဖြစ်ဘာလို့ရွာမှာဘာသုံးဝင်ကွာဟုတ်တယ်အာနာဆိုတာနေရာတကာသုံးဝင်ရုံနော်ပတ်စံကတော့နေရာတကာသုံးဝင်တာဟဲ့အာနာကအသုံးမဝင်ဘူးလို့ဘယ်သူကပြောလဲအခုဒီဇိုင်းတော့ငါပဲတကြီးအနာသုံးပြီးပိုက်ခိုင်းလိုက်လို့မင်းတို့ကငတ်သွားအောင်ဟမ်ကိုရီလိုပဲတကြီးကအဲ့လောက်ထိအနာကြီးရနော်ဟဲ့ရာရူးဆိုတာယူတာကွာဘယ်မှမမြင်ဘူးကြောက်ကြောက်ပြုတ်သွားမှမုံမစားပဲဒုတ်ဝါနေအောင်အဲ့ဒါလည်းဟုတ်တာပဲငါတို့ရဲ့ဆရာကိုသံငယ်ရဲ့ဖေရတာတကယ်ဂုံစီအရှိလူကြီးတူပြီးတော့ဒီနေ့တခွေမှာလူတိုင်းကလေးစားရတကယ်တိုင်းစရာကြီးတတိယမှာဘယ်သူနဲ့ရှင်အများနဲ့ကြောက်ပင်းချလာတာကွာဟဲ့အဲ့ဒီဇာလောက်တော့တက်မလာနဲ့တော့လက်သန်းလေးနဲ့တောက်ချလိုက်မယ်ဟမ်မ
Minu jauh jala. Hei, minu lau ni lo jauh mau. Minu apa ni lau mau berjauh mah. Orang kita karung mah. Ayam su, ayam mai dek demnya bu bapa jenis. Ngapai gua. Hei, luda ya lah lenyang lu. Aku mah sedih luda ni bawa dem. Tapi jila ni. Jiu jono, tadi lu beri asih. Bahaya orang ha. Ah, hune ya tadi sura kau ni. Jual ni mah, aku bawa biar. Tapi jiu, tanya nama cewu ni. Ada di kau ni, di nama ni ya biar. Ucau nong ni li, jono tua apa ni mah kau na. Ah, macam ni gua. Ni ada ke anak jauh macam tu jangan ni gua. Di mana? Aku leci bahaya tu, macam ni lah. Bahaya ni lu leci jiu. Bahaya mana le? Ngaru aku ni le, jangan sombong ni. Eh, ada aku, ada aku kat tanya sura kau ni, apa yang ni gua? Wan sura ni lu, aku mau tapa aku biar gua. Kau jadi orang tua orang macam ni macam lu, tanda jijul haji. Cik ni ada di kolam pahu, ni dah senjena dah lah. Hongke bah tiji, cik nak mesti lu. Tiji, tiji. Mana gua? Tadi lu pun dah silu. Lah, yang ini dia gua. Ni dah mau, barong gua. Di lu macam ni. Ni dah mau. Mana kau ni ngaji orang ni macam gua? Mana bayar? Tanya iya apa dia? Ha, tanya iya apa so ini? Mana tadi lu? Mana tiji tua bila lah? Mana pasang ni? Oh, tiji jom esok macam lu, lah bayar dia. Hong bah, aku pujak kerja. Tiji apa ni macam pujak lu bah? Kau pujak apa bah le? Oh, anak awak tanya soal, cakap nak buat soal macam ni. Mama cakap macam ni, aku aku ibu ni barai. Ha, Tiji, ha dah soal nanti Tiji dulu. Mak aku ini nanti Tiji. Oh, Tiji aku dulu ni, cakap tadi ini nak usah nak buat Tiji ane biar. Di kau faham ni, tanya Tiji ni mak ayah Tiji, amian tu faham Tiji lah. Macam ni, ngasah ni lah, dia jalan amian mu. Aku ini mana soal nak kau, tujuan mata bau ni um. Tiji ane biar, jangan awak mata nasi lah, Tiji ane. Kau dah. ดานเนี่ยไม่รู้อะไรเลยโอ้จะน้องมาแล้วจะน้องมาอ้าวจะน้องมาอายุจะเกิดเท่าไหร่จีปากีสถานเลยกว่าโอ้จะน้องอยู่อายุตัวเบี้ยวมันเลยเปล่าฮ่าฮ่าที่จีฮ่าที่คนนี้ที่จีอยู่ตัวเบี้ยวเลยฮ่าที่จีที่คนนี้อยู่อายุจีไม่หลังเลยคุณจะน้องอายุตัวเบี้ยวมันเพียงไม่น้อยที่จีเอ้ยกว่าเจ้าเลี้ยงมาเพียงไม่ที่ฮ่าคุณบอกว่าก็ตายหลานเลยฮ่าไอ้ก็ขอร้องมาบอกว่าเจ้าเลี้ยงมาเพียงไม่ที่ฮ่าคุณบอกว่าก็ตายหลานเ
มาแล้วเปียอาลาวก็ตั้งจอกไปแล้วมาด้วยป่ะกูนี่ลงอะไรเปียจ้องโดจ้องโดเปี้ยบีดิบ่วอที่เอช้าอะไรฉะลงนี่แหละญาญมีไปดิแหละซ้าละบีเบรุกกอกเลยอ่ะดิอลุไกคุยลงมาอซาดอกบีโดดอกซวยกองนี่กว่าบาเพียงช่าช้าซ้ํามาโอ้กว่าดิกอกตุ่ยนี่งายาดุ๊ดะมาติยะล่ะอะบ่แล้วเปียไอ้ตายาเอ้อยู่กองนี่เปียวได้สึกกอตั้วยုံนี่ล่ะโหดิกอกน่ะเลดมะดิเปียบามาอภิชิยะกองหมดเจ้บากว่าเจ้าเลซาดอกชะละซาเนี่ยชะแพ้สิวาซาม
เดี๋ยวอะไรวะเนี่ยตัวละไอ้ตัวนั่นเราไปวันไหนไปก่อนมาเจ้าเนี่ยเนาะไปหาเราวันไหนตัวละฮะมาจิ๋วอะไรวะไหนตัวละมาคนละกันเราสองวันตัวเองคนละจิ๋วคนละสองอะไรก่อนมาจ้าทั้งหมดเป็นยังไงไอ้ก่อนเจ้าเนี่ยไม่เนี่ยเลยก่อนไม่เราวันไหนตัวละฮะเดี๋ยวข้าบอกเลยเนี่ยแม่ยาสุดท้ายตัวนั่นมันถูกทุบปิดเจ้ามาเลยเปล่าที่ก้าวเองเขาย้ายในเส้นเส้นมาที่ก้าวเวงเข้ามาฮะเจ้าก็ยาวจ้าเปล่าเจ้าเย็นแค่ เจ้าก็ยาสุดท้ายสิเลมหูเด็ดด้วยเจ้าไม่ดูเบลว่าส่วนเลยเปลี่ยนยาสุดท้ายสิเดียวอ่ะกูนั่นแม่กูเปลี่ยนใช่ไหมไอ้ก็ยาสิบเลยไม่ยอมงานไม่เลยไม่ได้จ่อทุกรับผลประโยชน์เอาเด้เจ้าอาลามกันไปก่อนอาลามทุกท่านไอ้ยาสุดท้ายพันธ์ฮะเจ้าก็ไปลงเพื่อนผมไม่ใช่ยาสุดท้ายเป็นคนอาพามาบ่ยาสุดท้ายพันธ์ยี่สิบขมยาลูกยาสุดท้ายก่อนเจ้าก็เปลี่ยนผมโอ้มายังงานรู้จิ๋ว ไปต่อการเล่าวิบัติหน้าบูเต้เนี่ยกูตุ้มยาวนั่งเจียงกูยังนั่งเจียงทำไม่สวยไม่ไหวเฮ้ยเฮ้ยเฮ้ยดูไม่ต้องเลยแล้วนักการเมืองทำอะไรมาเนาะฮะดูโลแล้วนักการเมืองทำอะไรพามาเนี่ยส่วนขมยาวเลย
จ้าดูว่าเล่นนักเก่งสองคนเดียวแพ้เลยไหมง่าตัวชี้ดีกว่าเล่นนักเก่งคนชี้ดีกว่าขมย่าลูอเมียวติสับพับเอ็งเลยลูรอยี่อะดาวเล่นนักเก่งสองคนชี้ได้สวยตัวเราลูเมียวเชื่อปกุยเลยเล่นนักเก่งสองคนชี้ยามาบ่พอบุล่ะแกไอ้เอาหนิตัวเราเนี่ยได้ละกูเชียร์ซาบีรอขมย่าเอาจ้าดูพันไหนบีน้าพันไหนบีเอาเด้ไม่เอาพันกี่ตาพันน่ะง่ามาพามุ่งชี้รู้เลยขมย่าฮะธรรมยาได้ลุตัดเดธรรมยาบ่โบบาเชิงสู่ล่ะจုတ်ติถาไปล่ะไม่ง่าเอาตึกขามาชาเนาะง่ารู้ลุจิบ่ไม่ตึกขามาชาเนบําบาได้อ่ถอดบําบาได้ตัดติเปียวซะมาอ๋อตึกชี้ล่ะวะเปียตึกชี้ล่ะเฮ้ยมินุกองเนี่ยตู้เจ้าไม่เพ้ไปได้กองเลยนะไม่ทราบหรอกมินุเนี่ยง่าตะเปียวว่ารู้ပါတော်တော့ဆိုဆိုပြောတော့ပါတော်တော့ကြည့်ရပါနဲ့ကျုပ်တို့ကဆိုဆိုရဖို့ခမည်းသားကိုယ်တိုင်ဝန်ခံရခမည်းဓမြဘူကြီးဘူပါရှိတ်ပါလို့ခမည်းသားကျုပ်တို့ခိုင်းစိန်မှာပြောပြီးပြီဗျာငါသားပြောတာဟုတ်လားဟုတ်တယ်ခမည်းသားကိုယ်တိုင်ခိုင်းစိန်မှာသူတို့နဲ့ပြောနေတာကိုကျုပ်နားနဲ့ဆက်ဆက်ကြားလို့ခမည်းကိုဖမ်းဖို့တော့ပြောစီနေတယ်ဟာတော်မေးဟဲ့ပြောရတဲ့သူဘာပြောရတာလဲဘာလို့ပြောရတာဗျာที่มือรอช่วยกูบอกว่าล่ะบาบ่าเหรอครับดูยาอูเล่เลโอ้เงินๆโหมาแก่บักแก่บากว่าอะคูอูเล่ลุติติติเนี่ยดูก้าวตุก้าวลงนี่ดิบาบีกว่าอูเล่ขึ้นลงมาเนาะโหพี่รอเลยเล่บักดูมาโหลจังเลยช่วยดิงโหดิโหลจังเดี๋ยวนี่ไปมาเนาะจุบบัวมาบามาไม่รู้จุบมีบ่าเนี่ยตุยจิเปลี่ยนสับพอด้วยจุบขะเนี่ยตะแบไม่มีอะไรตุยจุยเข้าติดีเท่าไม่มีอะไรจ้องมีบ้าเลยอ่ะพอดีเต้บิวจองจีบาตะเทยอุละจ่อเนี่ยตอญัดละไม่ไหวฮะไม่ไหวเลยไปจู้ซุนเนี่ยก็ไม่ต่อไม่ได้ก็ผีอูกว่าเดี๋ยวมาจ้องขะมะโหลเอ็งอ่ะต้องพี่รออนัยไม่เจ็บมาเตียาดอนี้น่ะเว้ยจ้องขะมะโหลชิดไอ้ดอกขะมะด่าราจีชิมล่ะตะหนัดตะหนัดชิมผิดขะมะจိတ်แต่แล้วอยู่เลยมาลูกขะมะโจ๊กทูต้องสูนเลยจ๊อบาอัตแย่เหยจี้ยิ้นนี่พี่สรอกขะมะเนี่ยจ๊อกเนี่ยเตี่ยวเช้ด่าอยู่ชิมงาเม็ดมางาโลจินาเม็ดเผยอัตแย่กว่าเฮ้ลูกเฮ้ลูกเฮ้ลูกจ๊อกก็เลยจ๊อกเผยกากวยมาเว้ยนะจ๊อกอัตแย่ชินเนี่ยตุยจ๊อกเผยขะมะถี่ลงไม่อยากเอ้ยขะมะโลเตี่ยวมาวะกูเปียวเค้าเจ้าอารมณ์ว่าปิ๊กแตกนี่ไหนแน่ตัวละกุ๊กเนาะလေးတော့တော်လေးတော့ဘုမောကျွတ်တော့ခီးဆက်လိုက်ဟော
ဒီမှာပဲနေကြတာဟာကိုကဘုံမလို့ရောပြန်တော့မှလဲဟောဘယ်မလာပဲနေပါမလဲတမီးရဲ့အခုဆိုရင်ဒီတကြီးပိုင်တဲ့ပစ္စည်းတွေကမောင်တိုင်းတော်ပိုင်တဲ့ပစ္စည်းတွေဖြစ်နေပြီကျုပ်ပိုင်တဲ့ပစ္စည်းတွေဆိုရင်ပဲအခုဆိုလို့ရှိရင်ရွာမှာလိုအပ်တဲ့နေရာမှာအသုံးချဖို့အတွက်ပူလေးကိုကျုပ်အကုန်မှာခဲ့ပြီးသားပါဟုတ်တယ်မေခိုင်မဖြစ်နိုင်လို့ရှိရင်ကွာမောင်တိုင်းကျော်တို့နဲ့လိုက်သွားပြီးတော့တို့နိုင်ငံလွတ်လပ်ရတဲ့အထိတိုက်ပွဲလိုက်ဝင်ကြလိုက်တာကွာရပါတယ်ဦးလေးရဲ့အိမ်မှာလည်းဦးလေးမရှိလို့မှမဖြစ်တာပြီးတော့ကို့မိသားစုကိုစောင့်ရှောက်တာလည်းတိုင်းပြည်ကိုစောင့်ရှောက်တာနဲ့အတူတူပါပဲဗျာပြီးတော့ဦးလေးကိုလည်းကျုံမာတာရှိသေးတယ်လေမောင်တိုင်းကဘာမှတားလို့လဲသူ့ရဲ့မွေးစားဖခင်ကျေးဇူးရှင်ကြီးကိုမတို့အိမ်မှာခေါ်ထားပြီးပြုစုစောင့်ဆောင်မှထားခဲ့တယ်ကွာဟိုဒါဆိုလို့ရှင်ဟိုအကူကလက်လက်ရေးရတဲ့တနည်းစားလို့ရှင်ဝူးမှုလို့ရအောင်ပြန်လာမှာပေါ့နော်ပြန်လာမှာပေါ့ဗျာကျုပ်အဖေနဲ့ကျုပ်မေကောင်းချသွားတဲ့ဒီရွာလေးကိုကျုပ်မဖြစ်မနေပြန်လာမှာပါဟာကိုတိုင်းကျော်ကြီးရွာကိုပြန်လာမယ်ဆိုတော့ကျုပ်ကတော့အကျွေးမဲ့ယုံနေဗျာဘာဖြစ်လို့လဲဆိုတော့ကိုတိုင်းကျော်ကြီးမှာတန်ရုံးစင်လေးတွေကရှိနေပြီမဟုတ်လားအဲ့လက်စကားရပါကြီးလေဩဝင့်မော်ကလည်းဟိုဒီလိုပါဟာဟိုကိုတိုင်းကျော်ကြီးအခုဆိုရင်ဦးလေးရောအဲ့ဒေါ်လေးရောဝင့်မုံရောအကုန်လုံးတန်ရုံးစင်ဖြစ်နေပြီမဟုတ်လားဟုတ်ပါတယ်ဒါသိမှန်းတဲ့စကားပါပဲကဲအဲ့ဆိုရင်ကျုပ်တို့ခီးဆက်လိုက်မယ်နော်